nhìn nhà phê bìa giúp bà bú gió vì tây á quê xa lại chạy ạ mô la nhẹ nhà thế xa nhẹ khu thế khu ai loa nhà xa nà ma thế khu nhà nhẹ tổ ma thế xa nhẹ nhà mù la mô tổ ma nhẹ ဘာပုဂ္ဂိုလ်
ဖြီးသွားပုဂ္ဂိုလ်ပါဗျာဖြီးသွားပုဂ္ဂိုလ်တချို့ရတယ်လည်းဟာဒီဘဝဟာဒီခန္ဓာနဲ့တယ်အရိယဓမ္မတွေကိန်းပြီးတော့မှနတ်တန္တရာကိန်းဘယ်မှမသွားတော့တဲ့ပုဂ္ဂိုလ်မျိုးလည်းရှိရဲกว่าအဲဒီပုဂ္ဂိုလ်ကြတာခိနားတဲ့ပုဂ္ဂိုလ်ဗာနားတဲ့ပုဂ္ဂိုလ်ခိနားတဲ့ပုဂ္ဂိုလ်ပါဗျာယောဂီတို့ဘုန်းကြီးတို့ကြတော့တန္တရာခိဆက်ပြီးတော့မှသွားနေကြတာဆိုတော့ခိသွားပုဂ္ဂိုလ်နဲ့တူတယ်ခန္ဓာတွေတက္ကရကရပြီးတော့အဲဒါရတဲ့ခန္ဓာတိုင်းမှာအိုကျဉ်းတာခြင်းပေခြင်းဆိုတဲ့ဩနာတွေပွားတွေမပြတ်တမ်းနှွဲနေရတဲ့အတွက်ကသူ့ကိုခန္ဓာတန္တရာလို့ပါတန္တရာလို့ပါခန္ဓာတန္တရာပါဒါကြောင့်လေယောဂီတို့ဘုန်းကြီးတို့တန္တရာခီးတယ်လို့ဆိုတာပေါ့ပါခီးတယ်လေတန္တရာခီးတယ်ဟုတ်တယ်တန္တရာခီးတယ်တန္တရာရေကြောင့်မျောနေတိုင်းမျောနေကြတယ်တန္တရာခီးတယ်အဲ့တော့ခီးသွားပုဂ္ဂိုလ်တွေမှာကွာတဲ့လမ်းလေးမျိုးရှိတယ်လမ်းမှန်းမျိုးအဲ့တော့ငါတရားရှင်ကိုယ်တော်နဲ့တရားဝါတွေကိုကြည့်လိုက်တဲ့အခါတချို့သောပုဂ္ဂိုလ်တွေကလာတော့ကလည်းပဲဗာတိညာမမပါဘူးပြန်တော့လေဗာတိညာမမပါဘဲနဲ့ပြန်သွားရအဲအကျုပ်ကိုအဲ့လိုပုံပုံမျိုးကြတော့ကွာလေငါတရားရဲ့အမြင်နဲ့ကြည့်တော့လာတော့ကလည်းအမောင်ငါကလာတော့ကွာလာတော့ကလည်းဘယ်ကလာလာတော့ကလည်းအမောင်ကလာတော့ကွာအမောင်ကလာတယ်ဆိုတော့တခြားပြောတာမဟုတ်ယောဂိမွေးလာတော့ကလည်းခန္ဓာငါးပါးယုံနာနာပါပြည့်ပြည့်တဲ့ကဒုက္ခသစ္စာပဲဒါပေမဲ့လူဘဝသတ္တမှာနေသာသွားရောမွေးတော့ကလည်းခန္ဓာငါးပါးယုံနာနာပါပြည့်ပြည့်တဲ့ကဒုက္ခသစ္စာတရားတွေလည်းဘူးရင်းကတော့ဒါပဲဒါပေမဲ့မသိဘူးလာရောလည်းခန္ဓာငါးပါးယုံနာတော်ပါပြည့်ပြည့်တဲ့ဒုက္ခသစ္စာရဲ့လို့ယောဂီတို့ပေါ်နေလို့အားလုံးဝေဒုံကတိရဲ့လားတိရပါဘူးအဲ့တော့မတိတာကအဝိဇ္ဇာသာသာမတိတာကဝိဇ္ဇာပါဗျာတရားမှမတိတာကဝိဇ္ဇာပါဗျာမတိခဲ့ဘူးအဲ့ဒါမတိမဲနဲ့သူနာပါလို့ကောမွန်တို့ကကုသိုလ်ကောင်းမှုတွေတော့လုပ်ခဲ့ပါအရာကုသိုလ်ကောင်းမှုတော့လုံးနဲ့လုံးနဲ့လုံးများတယ်သစ္စာမတိပဲနဲ့ကုသိုလ်ကောင်းမှုတွေကလုံးခဲ့အရာသစ္စာမတိပဲနဲ့ကုသိုလ်ကောင်းမှုတွေကလုံးခဲ့လုံးပြီးတော့ဟောပုံရပြသိတိပွားရပြလောကန္တရပြသိကနာရပြသိအရာဟောပုံဒီပွားနဲ့ဟောကန္တဒီကန္တသွားပြီးတော့မှစွတောင်းအဲ့တော့ဟောကန္တဒီကန္တသွားပြီးတော့စွတောင်းနေပြီဆိုတော့ကတော်ကောင်းလို့မလွန်ခြင်းမဲတောင်းတာလားမလို့ခြင်းမဲတောင်းလာလားလူခြင်းလို့လားလူခြင်းလို့ပါဗျာအဲ့တော့မသိတာကအဝိဇ္ဇာဘဝရာကြောင့်ဖြစ်လို့တာကသင်္ခါရမသိတာကဝိဇ္ဇာဘဝရာကြောင့်ဖြစ်လို့တာကသင်္ခါရပါဗျာအဲ့တော့ဘဝရာကြောင့်လို့ဆိုရတဲ့ဘဝမှန်တယ်ညဘာသစ္စာဒုက္ခသစ္စာပါဗျာဒုက္ခသစ္စာပဲမူခြင်းလဲကိုရမနာခြင်းလဲနာရမသိခြင်းလဲသိရအဲ့တော့ဘဝကိုစွတ်တောင်းနေပြီဆိုတဲ့ကဘယ်ဘဝဘယ်ခန္ဓာရရအိုခြင်းစို့နာခြင်းစို့သိခြင်းစို့ခန္ဓာကြီးရမှာမို့ဘုရားကြီးသွားပြီးတော့ဟောပုံဒီဘဝရပြရဆိုစွတ်တောင်းနေတာအိုခြင်းစို့နာခြင်းစို့သိခြင်းစို့ခန္ဓာကြီးရပြရဆိုတောင်းတာလည်းမတူဘူးလားတူပါရဲ့ဗျာတူနေတယ်ဩနာဒီခန္ဓာကြီးပြန်တောင်းဘုရားဟောဘာလပါဠိတာတော့ဆိုတာရှိအမှန်အရှင်သာရိပုတ္တရာတိကဘုရားရှင်ကိုရောမြတ်စုကိုရှောက်အရှင်မယားလူမိုက်လူမိုက်လူမိုက်ဆိုတာဘုရားကိုပြောပါတယ်ဘုရားဘုရားကလူမိုက်ကိုမေးပြီနော်မှန်ပါပါဘုရားလူမိုက်လူမိုက်လူမိုက်ဆိုတာဘုရားကိုပြောပါတယ်ဘုရားမိုက်တဲ့သူဆိုတာဘုရားကိုဆိုပါတယ်ဘုရားအဲ့တော့မြတ်စွာဘုရားကဖြေလိုက်ချက်သာဒီခန္ဓာဒုက္ခပြစ်ချပြီးနောက်ခန္ဓာဒုက္ခရအောင်လုပ်တာလူမိုက်กว่าလက်ရှိခန္ဓာဒုက္ခကိုပြစ်ချပြီးနောက်ခန္ဓာဒုက္ခရအောင်ဆူတောင်းတာလူမိုက်กว่าမှန်တာ
ကိုယ်တော်သားမို့ပြုပြီးတော့မှဤကဲ့သို့လူရတန်းရပေးရကားရတဲ့အတွက်လူမင်းစည်းစိမ်အကျင့်ကျင့်နတ်မင်းစည်းစိမ်အကျင့်ကျင့်မြမမင်းစည်းစိမ်အကျင့်ကျင့်ငတ်ပြစ်တော်လဲတခိုင်းနဲ့ဆင်းပြစ်တော်လဲဒုဂျုံနဲ့ငံပြပြစ်တော်တပလင်းနဲ့ဖဏပြစ်တော်တရားနဲ့ဤချဘုပြစ်တော်ချောင်းနဲ့ဖယားကိုမျက်စိနဲ့အောင်အမျိုးမျိုးရှောက်ပြီးတော့မတောင်းလာတော့တောင်းပါပါခင်ဗျာအဲ့ဒါလိမ္မာမြာကမိုက်မိုက်တခြားများဘလောက်ဒီမိုက်ရဲ့စံလဲဘလောက်ဒီအယူတာလဲဘုရားရဲ့ကုသိုလ်ပြုတာတော့ရိုးရိုးမလို့ဖြစ်ဘူးထောအောင်လို့တဲ့ဘုရားကိုပါလို့ဘောပါတိဘောပါတိသူတော်ကောင်းကပါလို့လဲဘောပါတိဘုရားမဲ့လို့လားအစိမ့်ပါအစိမ့်ကောပါဗျာအစိမ့်မဲ့တော့ပါလို့စားတာပါဗျာဩစိမ့်တော့ဘုရားစောင်းမဲ့တော့ကိုစားကိုစားတော့သူတော်ကောင်းဗျာဘောကဒီကြီးစားပါစားပါဗျာကြာမှုတည်လေးမှာပါရဲ့ပါပါလေခင်ဗျာဟောဖယားလူတော့ကြာမှုတည်ပါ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 ခင်ဗျာဟောအတုံးလိုက်အစ်တက်လိုက်လားခြေသေးလားခြေပါလေခင်ဗျာကိုလည်းကြာကြာရဲ့နှုတ်ကြီးရဲ့မှဲ့ပြီးသားရဲ့ခြေပြီးတော့စားဖယားကကြာလည်းမပါနှုတ်ကြီးတော့မှာအစိမ့်လိုက်အမေးအောင်လို့တော့ဖယားနဲ့ကိုကိုကိုဘုသူ့ပုံကြည့်နေတာဟမ်ကပြောပါမပြောပြန်စမှာပါလို့ချုံပြန်မှာပါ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 လာစိတ်ခေါ်နေတယ်ဟမ်ပြန်မှာသူကမောရတဲ့ကြာပြန်မှာရလာကပြောဖယားနဲ့ကိုဘုသူ့ပုံကြည့်နေတာဘုသူ့ပုံကြည့်ပါလားဟမ်စဉ်းစားဟမ်ဖယားကတော့အသိနေတယ်ကိုစားရကတော့မဲ့ပြီးသားပြကြမ်းလို့ပြဆွက်သေးဟင်စဉ်းစားဘုရားရှိတော်တော်အယူထားကြာကြာဆန်ရအောင်လို့တဲ့ဝင်းနေမှာပါလူတော့ကြာကြာဆန်ပါဗျာဘုရားနဲ့တန်ခါတော်များကသစ္စာတရားခန္ဓာဉာဏ်တရားတွေဟောပြတာဒုက္ခလက်ကရောက်စေကြလို့လားလွတ်စေကြလို့လားလွတ်စေကြပါဗျာကိုရောက်ပြီလို့ဘုန်းကြီးကအဟုတ်ကြကြဆံရအောင်လို့ဆိုတော့အဟုတ်ကြရတာခန္ဓာပရမအာပါဘုရားဘာသစ္စာဒုက္ခသစ္စာပါဘုရားဘယ်နဲ့ကြကြဆံနေတာဒုက္ခနဲ့ကြကြဆံနေတာပါဗျာဟမ်ဒုက္ခနဲ့ကြကြဆံနေတာပါဗျာကဲပြောကဲပြောပြောပြောဘယ်နဲ့ကြကြဆံနေတာဒုက္ခနဲ့ကြကြဆံနေတာဖယားနဲ့တန်ခါတော်များသစ္စာတရားဟောတာဘယ်ကလွတ်စေချင်လို့ဒုက္ခနဲ့ကြကြဆံနေတာပါဗျာဒုက္ခဘယ်နဲ့ကြကြဆံနေတာဒုက္ခနဲ့ကြကြဆံနေတာကဲဖယားတင်းအောင်ဒီကောင်ကဲပြန်များစမောသက်ဟောတာညာဖြစ်တော့မှာလားမောသောတာကမတိုက်ဆိုင်တော့ဘူးသူကဒုက္ခနဲ့ကြာကြာဆန္ဒဒုက္ခဒုက္ခတော့ဟောမှာဆက်ဟောလို့ဖြစ်ပါဘူးဖြစ်ပါဗျာဟမ်သင်္ကန်းကြီးကနေဒီသင်္ကန်းကသူတော်ကောင်းကြီးနေသူတော်ကောင်းဟမ်သင်္ကန်းကြီးဖားခင်နေပြည်ကမာမဆွေတော်မိတော်များဟမ်အဲ့ဒါဘုရားရှင်ကိုယ်တော်များဒီကပါအဲ့တော့ဟောလို့ဆိုတော့ဘာလို့လူလူကြာကြာဆန်းလို့ကြာဆန်းအကျံစီကောင်းလို့တဲ့ဘုရားကပါလို့ကျန်ကျန်ကျန်တော်မှအမလေးအာမစ်တွေထဲအောင်လို့တဲ့ပိစငါးပါးတဲ့မြစ်တွေပေါ့အရွက်တွေပေါ့ဟာကျွန်တော်ကခန့်နေမှာဘုရားကအချောင်းလိုက်တော်ကားတယ်အမင်းလေးကြီးကိုစားတော့အမစ်တွေရွက်တွေပါလားပါပါဘုရားဟမ်ရေးပြစားစေအကုန်ကွာမဲအကွက်လေးတွေပြီးတဲ့အခါကျမကိုချမ်းပြေတော့သက်ကြံပန်းခံနေတယ်မဟုတ်လားဟုတ်ပါပါဗျာစားတဲ့အခါကျစိုးထားတဲ့နှခမ်းကြီးစောမှန်တို့ပေါ်တော့စားလိုက်နေတယ်ဖယားကြတော့မှချောင်းလိုက်ရှောက်ရှောက်လို့လာတယ်ပေါက်ပေါက်ရရရှိအောင်လို့တဲ့ဖယားပါလို့ပေါက်ပေါက်နေပြီပေါက်ပေါက်ကိုစားတာသာသာဘူးဟင်ငားကြည့်ငားကြည့်တဲ့ပေါပေါလူသွားပြီဘုရားဘုရားပြီးတော့ပေါပေါရောက်ရောက်ထိတိမိမိမလာသေးတာသွားပေါပေါရောက်ရောက်ထိတိမိမိဆိုတာတခါတည်းပဲဖလားတဲ့ကနေနှိုက်တဲ့နှိုက်တဲ့ကဘုရားရဲ့ရှင်တော်အင်းဟင်ပေါပေါရောက်ရောက်ကြည့်ကြည့်ဒီမိမဟဲ့လို့ပေါ်ကအဲ့လိုအယူထားတဲ့တည်းမှာတို့သင်္ကန်းကျောင်းကယောဂီပါသေးလားပါပါဗျာမှန်မှန်လိမ်သာတော့
စဉ်းစားသူတကယ်မသိရှာအတော်တနာကြာတော့ဒါကြောင့်မြတ်စွာဘုရားကဟေ့ဒီကန္နာပြစ်ချပြီနောက်ခန္ဓာရအောင်လို့လူမိုက်กว่าဒီကန္နာပြစ်ချပြီနောက်ခန္ဓာရအောင်လို့တာပါတဲ့လူမိုက်ပါဘုရားလူမိုက်ဒါကြောင့်အာလုံးကသူတော်ကောင်းတို့ကလူမိုက်စည်းရင်နဲ့မပါခြင်းမှုဆိုရင်တော့နောက်ဒုက္ခရအောင်လို့နဲ့အဲ့တော့နောက်ဒုက္ခရအောင်လုံးနေကြတဲ့ဆိုတဲ့ကအတိတ်တုန်းကလည်းခန္ဓာ၅ပါးယုံနံမှာဖြစ်ပျက်တဲ့ဒုက္ခသစ္စာရဲ့လို့ပြောကောင်းလို့ဘုန်းကြီးတို့အမှန်တိုင်းသိကြလားသိကြပါဘူးမသိကြလားဝိညာဉ်အဝိညာဉ်ဆိုတဲ့ကွာယုံလို့ဗိဓမာလို့ပြောရင်မောဟပဲအဲ့တော့မောဟဆိုတာယုံကြည့်လို့ရေကုသလားအာကုသလားဟာမောဟအာကုသဆိုတဲ့ကအလင်းတရားလားအမှောင်တရားလားမောဟပါဘူးအဲ့ယုံကြည့်လို့အတိတ်တုန်းကဘယ်ကလာခဲ့တာမောဟပါဘူးဟဲ့အမှောင်တဲကလာခဲ့တာဘယ်ကလာခဲ့အမောင်ကလာခဲ့တာဟမ်ဒါကြောင့်သစ္စာမတိပဲနဲ့ကုသိုလ်တွေလွတ်ခဲ့တယ်သစ္စာမတိမနဲ့အာဟုသူတွေလွတ်ခဲ့တယ်အဲ့တော့ကုသိုလ်ခြေလမ်းအာဟုသူခြေလမ်းနဲ့လှမ်းခဲ့တာကိုပရိစ္ဆေသမောပ္ပတ္တိကသင်္ခါရာပါတဲ့သင်္ခါရာပါဘုရားကုသိုလ်လည်းမလုပ်ဘူးလားလုပ်ခဲ့ပါဗျာအာဟုသူလည်းမလုပ်ဘူးလားလုပ်ခဲ့ပါဗျာကုသိုလ်တွေလွတ်တာလွတ်တာသစ္စာသိလွတ်ခဲ့တာမတိပဲလွတ်ခဲ့တာသိတယ်လွတ်ခဲ့တာမတိတာကသိလွတ်တာကအဝိဇ္ဇာပစ္စယဘယ်ဘုရားရှင်မှာတွားပြီးတော့မှကုသိုလ်တော့လောက်ပါတော့သစ္စာကငဏ်တလုံးမှနားမလဲပဲနဲ့ဆွမ်းနကပြောခဲ့တယ်လို့ပေါ့အပေါ်ယံရှင်မုံကျဲတယ်မဟုတ်ကဟုတ်ကဘယုဒ္ဓကအလုပ်တွေလုပ်ပြီးတော့ဘုရားရှင်မှာငါးပြားအာရုံကာမဂုဏ်ဘုံဘွားကိုရပါရစေဈေးအောင်ကောင်းရစေဒီရှင်တလဲမှုကြလဲနဲ့ပြပါရစေယာတုဌာနန္တရကြည်ပါရစေမရရှိတဲ့စိတ္တဥဒ္ဒါတွေရရှိပါစေတည်းရရှိတဲ့စိတ္တဥဒ္ဒါတွေအကျင့်အခက်အမြဲတည်ပါစေတည်းဒီသားသမီးတွေနဲ့ဒီမြင်းမြစ်ဒီတို့ဂျွတ်ဂျွတ်ဆက်တွေနဲ့ဟမ်ဥမကွယ်တမ်းမပြည့်ပြည့်ရသူဥကလည်းမကွယ်သူအတိုက်ကလည်းမပြည့်ချင်ဘူးဆိုတော့ဘာစုသွားတောင်းလဲညှက်စုတောင်းတာပါညှက်စုဘာစုတောင်းတာလဲညှက်စုညှက်စုတာလူလားကိစ္စလားဟာဘုရားရှိခိုးဘာစုတောင်းတာလဲကိစ္စစုအဲလူတိုင်းမှာလည်းလူမိုက်တယ်ပါအဲ့ဒါပြောတာအဲ့ဒါပြောတာပဲလူမိုက်ဘူးအဲ့ဒါသွားပြီးတော့မှတောင်းလိုက်တဲ့အခါကျတော့တိလို့တောင်းလားမတိလို့တောင်းလားမတိလို့တောင်းပါဘူးဗျာမတိတာကဝိညာဉ်တောင်းတာကတဏ္ဏမတိတာကဝိညာဉ်တောင်းတာကတဏ္ဏမရရအောင်ပြုလုပ်တာကသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရဟုတ်ပစ္စာ၄ပါးအမှန်တရားကိုယ်ခန္ဓာရဲ့ဒုက္ခသစ္စာအိုကျိုးနာကျိုးပေကျိုးရမယ်လို့မတိတာကဝိညာဉ်မင်းတို့ကလည်းနောက်တာဟောကဏ္ဍိကဏ္ဍဟောပွားဒီပါရာဇာနေပြန်လုတာကသင်္ခါရပါဘုရားအဝိဇ္ဇာပစ္စယသင်္ခါရပါဘုရားအကျိုးတရားလားအကြောင်းတရားလားအကြောင်းတရားပါဘုရားဒီပါအကျိုးတရားလားအကြောင်းတရားလားအကြောင်းတရားပါဘုရားသင်္ခါရကြောင့်လားဆင်းရဲကြောင့်လားဆင်းရဲပါဘုရားဒါကြောင့်တမှုရိယကဆင်းရဲကြောင့်သစ္စာကအမှန်မြန်မာလိုပြန်တော့ဆင်းရဲကြောင့်အမှန်ဒါကြောင့်ပါဠိလိုပြောတော့တမှုရိယမြန်မာလိုပြန်တော့ဆင်းရဲကြောင့်ပါဠိလိုပြောတော့တမှုရိယမြန်မာလိုပြန်တော့ဟုတ်သစ္စာဆိုတာအမှန်သစ္စာဆိုပါလေအမှန်ပါဘုမှုရိယသစ္စာဆိုတာကသိရကြအမှန်ဘုမှုရိယသစ္စာဆိုတာသိရကြအမှန်ပါဗျာဒါနဲ့သစ္စာမသိတဲ့ကုသိုလ်မှန်တယ်များဘုရားရှိသွားကြမှာချမ်းသာကြောင်းနဲ့လောက်တာလားသိရကြောင်းနဲ့လောက်တာသိရကြောင်းနဲ့လောက်တာပါဗျာဟာမသိလို့သစ္စာမသိလို့ပါဗျာဒါကြောင့်ကုသိုလ်ကသိရကြောင်းလားသစ္စာမသိမို့လားသိရကြောင်းလားသစ္စာမသိမို့လားသိရကြောင်းလားအဲပြီးတဲ့အခါကျတော့ကုသိုလ်ရာမသစ္စာမသိအကုသိုလ်တိုင်းဆိုပြီးပါမလားပြီးပါပါဒါပေမဲ့နေတိုင်းလုပ်နေတဲ့တာယသမီးစီဝါရေးဆိုတဲ့လုပ်ငန်းတွေလည်းပဲတွေ့ကြည့်ကုသိုလ်တွေလားအကုသိုလ်လားအကုသိုလ်တွေပါအကုသိုလ်ဆိုတဲ့ကဌာနကြောင့်လားဆင်းရဲကြောင့်လားဆင်းရဲပါပါဘာသစ္စာသမုဒိယသစ္စာရေရဲ့ပြောဘာသစ္စာသမုဒိယသစ္စာပါဒါပေမဲ့နေတဲ့အမြရုပ်လို့တာယသမီးစီဝါရေးနိုင်ငံရေးလူမှုရေးတွေလုပ်နေတာဘာသစ္စာပွားသမုဒိယသစ္စာပါဗျာရေရဲ့ပြောဘာသစ္စာပွားသူများလားကိုကိုနိုင်ငံကိုကိုနိုင်ငံသူကဘုရားရှိမှာကုသိုလ်ကောင်းမှုပြုမှာဟောပွန်ဒီပွားရပါရစေထောပါရစေချမ်းသာပါရစေကြီးပွားပါရစေယာရုတိုးပါရစေသတ္တရားအာယုံ၅ပါးကာမဂုဏ်တရားကိုဆွတ်တောင်းနေကြတယ်ဆိုတာလည်းဘာသစ္စာပွားသမောရိယသစ္စာပွားပါဘုရားရှိခိုးပွားမြတ်စွာဘုရားကသမောရိယသစ္စာပွားလို့ဟောလားပဲလို့ဟောလားပဲလို့ဟောပါဗျာဘုဒ္ဓတော်ကောင်းများပါလို့အာလုံးကောင်းကဘယ်ပါသားဝင်ဘုရားပါပါဘုရားအာလုံးအာလုံးကောင်းကဘယ်ပါသားဝင်ဘုရားပါပါဘုရားဟေးဘုရားပါသားဝင်ဆိုတာဘုရားကတရားဘာသာကစကားဝင်ဆိုတာကနားထောင်တာ
ေဘုရားဘာသာဝင်ဆိုတာဘုရားတကားနားထောင်တာဟေးဘုရားဘာသာဆိုတာဘာလဲဘုရားတကားနားထောင်ဘုရားတကားနားထောင်တဲ့ပုဂ္ဂိုလ်ကိုဘယ်ဘာသာဝင်လို့ပြောဘုရားတကားနားထောင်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 တံခောပဏိတံဒုက္ခံသမုဒယအရိယသစ္စာဘာဟာဓမ္မတိနိဗ္ဗေကဝေပုဗ္ဗေအနန္တသူတေသူဓမ္မေတုသက္ခောဥဒ္ဓဘာတိညာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိသဥဒ္ဓဘာတိအာလောကောဥဒ္ဓဘာတိကြာဟုဓမ္မလာဘရမတော်ဓမ္မစကြာဘရမတော်ဓမ္မလူပါပြရတော်အဲ့ဒါတော့ပါဟမ်ရွတ်တာရွတ်တာပဲဒါပဲမပြောမှလည်းမသိဘူး။နောက်မြတ်စွာဘုရားကတန်ခေါပဏိတံဒုက္ခံသမုဒယအရိယသစ္စာမဟာဓမ္မတိမေဘိကဝေဘိကဝေจิตာจิตံမေတောသမုဒယသစ္စာဟရိဆင်းရဲကြောင့်ဖြစ်တဲ့သမုဒယသစ္စာကိုမဟာဓမ္မပဲတဲ့။จิตာจิตံမေတောရဲ့သမုဒယသစ္စာကိုပါရဲ့လို့မပြောပါဘူး။သမုဒယသစ္စာကိုပါရဲ့လို့မပြောပါဘူး။သစ္စာပဲခိုင်းတော့ဖေရကဘာလို့ခိုင်းဒုက္ခအာယုံ၅ပါးကာမကောင်းတရားတွေလိုချင်လို့သွားပြီးတော့မှသုတောင်းရှင်ကြီးတွေနဲ့တကုံကောက်ကမလေးပွားတွေနဲ့ဘေးရေရရာဓာတ်ရိုက်ဓာတ်စအင်းအိုင်လက်ပွားခနဲ့လေးတွေနဲ့တန္တရမန္တရယမနဘေးရေဆရာပဇလန်းဆုံးပြီးတော့အသက်60သမားကလည်းပဲဟောသူနည်းနဲ့ကြိုက်တဲ့ဖေရရှိကိုသွားပြီးတော့မှတက္ကတဲ့ပဲအေးအတက်ကလေးရဲ့ရှင်းစင်လို့ရေတက်စပြရမယ်အသက်ကဘလား60အသက်က60ဆိုတော့ရေသက်စိတ်ယူရမယ်ဆိုခွက်ပေါင်းမလား60ပါဟာပြာလိုလာပြီနေကြီးဘယ်နေကြီးတော့အဲ့ဒါကြိုက်သေးရုံပဲရတော့မှာဝင်ပြီးတော့အာနန္ဒာစီတီမှာပတ်ချက်လည်းရှိနေတယ်ဘုရားနေနိုင်တဲ့ကြိုက်တဲ့ဘုရားအာဟာမတာဖျားဖို့တာပဲတာအာရမနဲ့လေးနာရုံကနေသွားပြီးတော့မှအစောကြီးဘုရားကိုခါတဲ့သူနေနဲ့လည်းကြိုက်တဲ့ဘုရားကြီးသွားပြီးတော့ဘေးရင်ဆရာကအသက်ကလေးရဲ့ရှင်စင်လို့ရေသက်စိတ်ယူရမယ်ဆိုတော့သွားလာပေါ့အဲ့ဒါခွပောင်း60ဘုရားခေါင်းကစလောက်တယ်အောက်ကဘုရားနှခမ်းကိုပြားနေဟမ်တွေးကြည့်ဟိုဘုရားကိုကြည်ညိုလို့သူ့နေတာလားကိုအသက်ရှင်ဖို့ကိုယ်ပြာလိုလာပြီးစောင်းထဲမှာရေတစ်ခွက်နဲ့ပတ်ကြိုက်တယ်။ကြိုက်ပါဘူးခင်ဗျာ။ဩကိုယ်သူများရေတစ်ခွက်နဲ့ပတ်တော့မကြိုက်ဘူး။ဖေးရကြတော့ခွက်ပေါင်းမလောက်သွားလား။ကြိုက်ပါဗျာ။ဟုတ်။ပန်းလို့မွေးရပါလိမ့်မယ်။ကာဏဝိဒကချင်းချင်းအမွေးတိုင်ပေါင်း60ဖေးရောင်းတိုင်ပေါင်း60သွားထွန်းတာတပေါင်းလာပြီ။နေရင်းကြောင်တော့ဖះကိုတကားလဲမိဝိုင်းရှုပ်ဟာရွှေလို့ဝင်းဣနေတဲ့ဖះရဲ့ရွှေမျက်နှာတော်များအဲ့တရာယုတရာပေါ်တရာနဲ့နေဆွတ်လုံလိုက်တာများချက်ခိုးတကူဆွဲဟမ်အဲ့ဒါကြောင့်လဲသူအဲ့လိုဆောက်ဆောက်လုံလုံလည်းပဲဇနေတိတတိတာပါခံတူတော်အကျိုးပေးတယ်ဟမ်ဘာပရမီနာအချီလိုက်နာဘုံကောနာဟောင်းရှိရှယ်လို့လိုလိအစကေသူဆဆဆမောဘာတွေဝဲလိမ့်လိမ့်ဘာပေါင်းတင်တင်ဘုရားကိုချက်ဖို့နဲ့တိုက်ခဲ့တဲ့လူဆိုတော့ဟမ်နောက်ဆုံးမျက်နှာကြည့်တော့မှတ်ချောက်ကြည့်တယ်ဟုတ်ကောဟဲ့လားအဲ့ဒါဇနေတိတိတံပါကလူတော်အကျိုးပေးမှာဗျဘုရားရှိသွားပြီတော့မှာဘယုဒ္ဓကလို့ပြောမာလီယာလူပြောပါလေဘယ်ကလူအဲ့လိုဘယုတ်တော့ကလုတဲ့တယ်မှာလုတင်ငန်းချင်းကယူပါသေးလားပါပါဘူးပါလားရေပါဘူးဘယ်ရပြီလို့ဟုတ်တယ်မန္တလေးရပြီတင်ငန်းချင်းအကြောင်းမန္တလေးကျမှာဟောမှာနော်မှတ်တာလားတင်ငန်းချင်းကမန္တလေးကျမှာဟောတော့မှာစဉ်းစားလေဖယားရှိသွားဘယုတ်တော့ကလုဩဒါရီယာဘယုတ်တော့ကမလုကောင်းမှလားလို့သူသိရလားမသိတာကမသိတာကသူ့လိုက်တာကမသိတာကကုသရာကအဝိဇ္ဇာပစ္စယအကျိုးတရားလားအကြောင်းတရားလားခန္ဓာကံလားဆင်းရဲကြောင်းလားဘာသစ္စာကုသရာသစ္စာမြတ်စွာဘုရားကကုသရာသစ္စာကိုပါတယ်ဆင်းရဲပါဗျာဒုက္ခပါလို့ပါတယ်ပါတယ်ဗျာဒုက္ခပါလို့တော့ပါတယ်ဖះကပါတယ်ဖះကပါတယ်ဒ
ဘုရားပါလို့ဘုရားပါလို့ဘယ်ပါလာဝင်တော့ဘုရားပါလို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 ့ဘုရားပါလ
မဆက်လို့ပြင်နေတာဟမ်ကိုယ့်အိမ်မှာကိုယ်တောင်နေကိုယ်ပြောတကားနားမတောင်တော့မင်းဒီကောင်းလုံးပေါင်းတယ်ပေါင်းတယ်ဒီလမ်းပေါင်းတယ်သွားတယ်ဒီရင်မတောင်တော့တော့တယ်အဲ့တော့မိမပြောတကားလုံးဝနားမတောင်နဲ့ငါအမေတရားလို့ငါအပေတရားလို့တလောက်ဆုံးမှန်လာနင်ငါတကားနားမပါနင်ငါအရွယ်တိုက်နေလားမပြောလားပြောပါဗျာပါလို့ပြောကိုပြောတဲ့စကားနားပါပါဘယ်လိုပြောအရွယ်တိုက်တာနင်ကအရွယ်တိုက်တာလားလို့မပြောလားပြောလားဘာလို့ပြောကိုပြောစကားနားပါပါဘယ်လိုပြောလိုက်လဲရွယ်တိုက်တယ်တော့ပြောပါကဲပြောပါဘယ်လိုပြောလိုက်တော့နင်ကအရွယ်တိုက်နေလားလို့မပြောလားပြောလားဘာလို့ပြောကိုပြောတဲ့စကားနားပါပါဘယ်လိုပြောလိုက်တော့ရွယ်တိုက်တာလားအခုမြတ်စွာဘုရားကဒီနေ့သစ္စာကိုပါတယ်သူကပါလို့ပါပါဘုရားကပါလေသူကပါလို့ပါပါဘုရားပါသွားလို့အရွယ်တိုက်တာပါဘုရားဟမ်ဘာသွားလို့နေတာတော့တော့ဘုရားပါဘုရားဘုရားပါဘုရားအမေဘုံတော်အနန္တကံတော်အနန္တညံတော်အနန္တစေကြဝဠာကဘာကိုပြည့်ပြည့်ပြန်ဟဲ့တကိုယ်တော်အနန္တနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားကိုတော်မှာအရွယ်တိုက်ရသေးတာမောင်တုနန္ဒလို့ပုပုကွာကွာတော့ပြင်းအောင်ပြင်းနေတယ်ဟွန်းအဲ့တော့မေးရအောင်တင်ခန်းကျင်းကရောပြီးတော့နောက်ဖယားရှိညာဖယားညာအရွယ်တိုက်ကြအောင်လားမတိုက်တော့ပါဘူးခင်ဗျဖယားညာအရွယ်တိုက်ကြအောင်လားဖယားညာအရွယ်တိုက်ကြအောင်လားသူရှိပြောဘောဘုန်းကြီးတွေပြောတာဗေဒင်ဆရာကြီးကရွတ်တိုက်အောင်မှာဟမ်ဗေဒင်ဆရာခိုင်းတာအကုန်လုံးမှုန်လားဟုတ်ဟုတ်လားလို့ပါပါခင်ဗျာအဲ့တော့ဘုရားရှိသွားပြီးတော့မှအဲ့မဟုတ်ကဟုတ်ကတော့ကိုယ်ရှောက်လို့လဲဆိုတာလူမိုက်တွေကလူလိမ်မာတွေကဘာကြောင့်လဲမြတ်စွာဘုရားကဟေးလက်ရှိဒုက္ခကိုပြစ်ချပြီးနောက်ဒုက္ခရောက်အောင်လုပ်တာဗာတဲ့လူမိုက်ဒါပေမဲ့ဘုရားရှိသွားတော့မှဘုံဘွားရပါရဲ့ဆိုဆုတောင်းတာဗာတော့လူမိုက်ပါဗျာဒါပေမဲ့လူလိမ်မာပြစ်အောင်ဆိုရင်တော့လက်ရှိခန္ဓာအနန္တမောကဖြစ်ပြဒုက္ခသစ္စာကိုကိုယ်ပိုင်နဲ့ကိုယ်တိုင်သိသိဖြစ်ပါ၏။နောက်ခန္ဓာဒုက္ခမလို့ခြင်းမရခြင်းတော့ဉာဏ်ဖြင့်ဖရာကျော်ဤဆွဲဤကွန်ဤတင်ငန်ဤလူဝဝတ္တအစုံတို့ကိုလူရန်ဆက်ကပူဇော်ပါ၏ဖရာဆိုတော့ခန္ဓာပေါ်ဘာရောက်ပြီ။ဟမ်အဲ့တော့ခန္ဓာဉာဏ်ရောသစ္စာသိသိလူရင်ဒါလူလိမ့်မှာပဲ။ခန္ဓာဉာဏ်မရောသစ္စာမသိသိတဲ့လူရင်လူမိုက်အတူရဲ့အဆုံးမေးခြင်းနဲ့သစ္စာမသိရင်လူမိုက်သစ္စာသိရင်လူလိမ်မာလူကပြောခြင်းနဲ့ဟာသူသစ္စာမသိနဲ့မိုက်ရလားမလားကောမခြင်းနဲ့ပြန်အောင်ဘုသူ့မခြင်းနဲ့ဘုသူ့မခြင်းနဲ့ကတော့အဲ့ဘယ်ရမခြင်းနဲ့တည်းမှာလွတ်တော်ကနေပါသေးတာခြေသာမပြေပါသွားလိမ့်မယ်ပါသေးလားမမသည်နဲ့ဖယားကြီးကတော့လည်းသူတော်ကောင်းတို့ပုံမလို့တိတ်တစ္ဆာဖြစ်နေတယ်။လူကိုယ်တိုင်လည်းပဲတစ္ဆာဖြစ်တယ်။ဗုဒ္ဓဘောဓိယံဗုဒ္ဓဘုရားရှင်ကိုတော့မြင်သည်လေသူကိုယ်တိုင်လည်းတစ္ဆာဖြစ်၏။ဘောဓိယံတတဝဝိညာဉ်အလုံးကိုလည်းတစ္ဆာဖြစ်စေ၏။မြတ်စွာဘုရားသူကိုယ်တိုင်လည်းတစ္ဆာဖြစ်တယ်လို့သူတော်ကောင်းတို့ပုံမလို့အလုံးကိုလည်းဘာသိစေတယ်လဲ။ဘာလို့သစ္စာသိနေတာလဲဒီဘဝကသိနေခွင့်မပြည့်စုံတယ်လို့ဒီဘဝကသိနေခွင့်မပြည့်စုံတယ်ပါရောက်တဲ့အချိန်တိုင်းမသိဘဲကလာသိမှာမသိရပါဘူးဗျာဒီဘဝကသိနေခွင့်ပြည့်ချင်တာလေသိချင်ပါဘူးဗျာတချို့ကမပြေဘူးစဉ်းစားဟောမပြေဘူးကြစဉ်းစားတာဒါခွင့်ပြည့်ရင်ကောင်းမလားမကောင်းဘူးငါကောင်းတယ်ကြစဉ်းစားနေပုံများတယ်ဟဲ့ဒီသူတော်ဘာများဒီဘဝကသိနေခွင့်ပြည့်ချင်တာလေသိချင်ပါဘူးဗျာဟာခွင့်ပြည့်ချင်မသိအောင်လို့ဆုံးမြလည်းသစ္စာမသိအောင်နာခွေးပြစ်သလားဗျာဦးခွေးတဲ့ဆိုတဲ့ဘွားတော့ဖြစ်အောင်တော်ရရအောင်ကြားဦးလို့မလား
ကျောင်းကလည်းပြည်တာကိုပြောတော့ပါဟောကျောင်းကလည်းဘာလို့ပြောနေမှာလဲဟမ်တော်ရရမြန်မသိကျင်တော့ပါပြီတော့မသိသေးကြီးဖြစ်နေခွေးကြီးတော့အာနိမပြေးလိုက်ပါအောင်လားဘယ်တော့ဆောက်ခွေးတော့ဆောက်ပဲအင်တာကကျတော့ကင်တာပရိုက်ကိုဘောတော့တော်ရရကြီးမသိကျင်တော့ပါပြီတော့သမီးကြီးမသိကျင်တော့ပါပြီတော့သမီးကြီးအဲ့ဒါဘယ်ရကျင်ကုန်တဲ့ကျောင်းမှာတရားဟောတယ်တရားနာကောင်မသိဘူးမသိဘူးမွေးရမှာခန္ဓာငါးပါးယုံနာတော့ပြည့်ပြည့်တရားဒုက္ခသစ္စာလို့သူသိလားသိပါဘူးခင်ဗျာမသိဘူးဒါကနေတဲ့တစ်ချက်မှလည်းတာယသမီးစီးပွားရေးနဲ့ရှင်ဒီကောတရားနာကောင်းမှသိဘူးဒါဆိုသင်္ခါရီလိုက်ကြလာရောခန္ဓာကလည်းဉာဏ်မရသစ္စာကလည်းမသိမသိတော့တာဆွဲပစ္စည်းဆွဲနဲ့ဘာဆိုသိလဲသိရောဘာဖြစ်တော့ဖွေးဖြစ်တော့ဘာမသိတော့သစ္စာမသိတော့ဘာဖြစ်သွားဖွေးဖြစ်တော့ဘာသူတော့တော်ရရတည်းကြီးပြတော့ပါလေဖွေးပြတာပါဘာလို့ဆိုပြသစ္စာမသိတော့ပါဘူးအော်ဟုတ်ပြီသူတော့သစ္စာမသိလို့ဖွေးပြသွားပြီကိုရောကိုရောသစ္စာမသိတော့ပါဘူးဘယ်နည်းနဲ့ဝန်ပါလာဘူးလေသူသစ္စာမသိလို့ဖွေးပြတာရင်းချင်းသူတို့ဖွေးပြတာကိုလှဲ့ရောစင်သာဟိုမှာသစ္စာမသိလို့ခွေးပြစ်သွားပြီကိုရောသစ္စာမသိတော့ပါဘူးဗျာဒီလိုမိတ်ဒီလိုပြောမှတော့ကြောင်းနဲ့သူတည်တယ်ဒီလိုပဲနော်ပင်ကံကြောင့်ပြိတ္တတရားလာဟောတာနတ်ကနာဘွဲသွားရတယ်ဒါကရင်တနေ့ကုန်ဘုရား23ရက်နေ့ခွန်ဘွဲအခါနာကြီး29ရက်နေ့ရုပ်တရား30ရက်နေ့တရားကမ္မဒါရောင်ရံဒေသကြီးလဲကုမြို့နဲ့ဓမ္မနာမြို့ဘုရားရေးတာကြီးခလပွဲကြီးတဏ္ဍာရလည်းရောက်ရှိကြလုပ်ငန်းတွေကလည်းတော်တော်လေးများလုံးအားကြီးတဲ့အခါမပြီးပြတ်ဘူးလုပ်တွေကိုများလိုက်တာများဒါနဲ့တင်ငန်းလေးကောက်ရုံထွက်လာတော့ယုံကြည်အများကြီးတယ်ကြာဟာပုံမြလွတ်လို့ကတော့ကျောင်းအားလို့နောက်မှကတော့ရောက်သွားဘယ်သွားမလဲတင်ငန်းညွှန်သွားမလို့ဘာသွားလို့ဩအလေးသွားကတော့ပါဘာသာစင်သာပတော်ရရကြီးဘာမသိလို့ခွေးပြစ်တယ်စင်သာခွေးပြစ်တာဗျာရောက်ပြီလို့စင်သာရောက်ပြီဗျာဟမ်တာရီတည်းစီးပွားရေးတာချင်းကုန်ပြီဗျာဟိုမှကြီးဒါကြောင့်လို့ဒီလိုဘုရားရှိခိုးတော်မြတ်ကလူဘဝကနေတော့အပယ်လေးကိုပြန်မချချင်ဘူးမချချင်ဘူးခန္ဓာကဘာရအောင်ဟုတ်တယ်သစ္စာတရားတွေဟောပြီးတဲ့ခန္ဓာကြောင်းသင်ပြီးတယ်ဟုတ်ကဲ့လားစင်သာဟောသုံးတာလို့ဆိုလို့ရှိရင်ဖျားနဲ့လက်လေးကလာလို့ရှိအာတတ်လိုက်တဲ့ဝတ်ဆိုနေ့တိုင်းတိုက်မိစ္ဆာဉာဏ်ကလည်းကြည်လာမပြောနဲ့ဝတ်ဖို့တတ်တာတာမှယိုယိုမတတ်အရှင်လက်လက်ကြီးပြောခေါ်တာတိုက်လေးနဲ့စိုက်တာအဲ့တန်လေးက6တော့လေးတောင်းကချီတာတင်းမုံနဲ့လိုက်ကြည့်အရှင်ရဟန်းကြီးတင်းဟိုးလည်းလိုက်ပြီးတော့သူ့စက်ကအတွေ့ရတော့ရောင်ပေါရောင်ရင်အသားတိုးတယ်ပေါ့သူ့တွေ့ရခုငေါ်ဘောကြီးကလည်းဒီဒီတော့အဲအော်ဒီနဲ့အခြေရောကားတဲ့လက်ရင်းကိုဘော်ဒီကိုတောက်ထားပုံပါကားတဲ့ပါဇက်ကမှတောက်နေတာကပါဇက်ကဟာစိမြာဟာတောက်နေတော့တာပြီးတော့လက်ရင်းကွာလို့ထားလိုက်တော့လက်ရင်းမော့အဲ့ဒီကြမှာယောဂရုရဲ့ပုတ်ပတ်စုနေတဲ့မှာရေတွေနဲ့လောင်းထက်။ဩငါဒီလိုလွတ်နေတာဟာအကုသိုလ်ကြီးပါလားသူကမြန်သိရလား။သိရပါဘူး။မသိတာကဝိညာဉ်ပါ။ပြလို့နေတာကဝိညာဉ်ပါ။အဝိညာဉ်သိရ။ဝိညာဉ်ပါ။အကျိုးတရားလားအကြောင်းတရားလား။ဆန္ဒကြောင့်လားသိရကြောင်းလား။သိရပါဘူး။ဘာသစ္စာ။အမှုရားအဲ့ဒါဒုတိယဘာလေးကသုံးနိုင်ရို့တော့မကြမ်းတမ်းပါဘူး။ဒါပေမဲ့စိဝါရှာတော့ဘယ်လိုညာလိုချင်တော့လား။ဒုတိယလောဘ။စိဝါရှာတဲ့အစင်ပြေသလား။ပြေပါဗျာ။မပြေတော့အော်ရဟိယငေါ900 900ရမရှိဘူးလား။မရှိပါဗျာ။ဒေါသ။ဟောငါလောဘဒေါသတွေနဲ့အာဟုတ္တတွေညာနေလိုက်တာစိဝါရေးဆိုတာဒါတော့ကာယတမီးစိဝါရေးနိုင်ငံရေးဒုက္ခအာဟုတ္တတသက်ပါလားလို့ရှာရင်ပွေရင်ရုံးရင်တိုင်နဲ့ပြီ။ပြီပါဗျာ။ပြီးတာကမော
ဒီကြတဲ့ငါမပါဘယ်မပြီးငါပါတော့လည်းတော့မပြီးငါသားမှငါပြောမှငါဆိုမှငါဆိုငါဆိုမှဟမ်ဘိုးကုလည်းကုချီမှမစားရတဲ့ငါမပါဘယ်မပြီးငါပါတော့လည်းတော့မပြီးငါကိုယ်တိုင်ပြရတဲ့အကျိုးငါသားတောင်းမှဖြစ်မှာပေါ့သူတတ်တော့မရပါဘူးအဲ့တော့ငါမပါဘယ်မပြီးငါပါတော့လည်းဘယ်မပြီးနဲ့ဒီလိုနဲ့ငါဆွဲဆွဲကြည့်နေကြတယ်လောကမှာမရှိပါရှိရှိပါရဲ့ငါဆွဲကြည့်တာကြလားဒိဋ္ဌိလားဒိဋ္ဌိပါဗျာကုသလားအကုသလားပြရတဲ့ယောဂတွေကုသလုပ်တာလည်းရှိမလားရှိပါဗျာအာဟုသလုပ်တာလည်းရှိပါဗျာကုသလုပ်တာလည်းရှိပါဗျာအာဟုသလုပ်တာလည်းရှိပါဗျာဘယ်ကပုံများအာဟုပါဗျာဘယ်ကပုံများအာဟုပါဗျာချိန်မနဲ့တစ်ချိန်ကြည့်အောင်ကုသတပည့်အာဟုသတပည့်တစ်ချိန်ကြည့်အောင်ဘယ်ကလေးနေတယ်အာဟုပါဗျာဘယ်ကလေးအာဟုပါဗျာအာဟုသမကလေးတော့ချိန်မမပါပါတော့ချိန်မမပါပါတော့ชาก็ปรเวทุบยามนะเลเรทุบยามนะเลเรครับตะบะกะนี่อากุตะบะกะเลတော့บาก็ถั่วล่ะชาครับมาอากุตะเนี่ยชาถั่วติมั้ยหรือว่าอากุตะติบาถั่วติมาเลยครับติเนี่ยกุตุนะอากุตะเนี่ยอากุตะครับบาเนี่ยกุกุอยู่ไปลงชาไล่กุนะยุ่งไล่กันไล่ตาจะตะมีจะลุเตบวชด้วยကိုယ်တကူမငဲ့ညံ့နိုင်ဘူးဟမ်ကံကောင်းညံကောင်းကံထက်ညံတဲ့တော့တာယသမီးစူပိုင်းနေချင်းတုံးပြက်ကံမွဲညံမွဲလို့ဆယ်ခွန်းတခွန်းအဖတ်မတည်ရဲကံကမွဲညံကမွဲနလေးပလေးကြမှာဘုံကြောင်ရောက်လာကြာညံကြာတခါအမေကူအဲ့လိုပဲဒီဟာဒိဋ္ဌိလို့ဟောပေးတယ်မြင်စိတ်ကြားစိတ်နံစိတ်သားစိတ်ဉာဏ်ကောင်းစိတ်ဟုတ်ပြီ။ဟောပြတော့ကဲတရားဝတ်တာပြီးတော့ပြန်ညာ။နောက်ကြတော့သူသားမြေကြီးကပါလာဝတ်တရားကိုဝါရီလာပြန်လာတော့ငတ်လာပါလားလက်ချင်။ဘဝရေမလို့သူတို့ရောတရားနာဘဝတို့ရောပိုတရားနာပါလား။ဟဲ။နာကြည့်ဘူး။ကြီးတို့ဟောတဲ့ပုံတရားနာမှာရှက်။အမေရဲ့ဘမတို့ဟောတဲ့တရားနာဘာဆက်တယ်ကြည့်တော့မင်းရတယ်။ရှက်တာပေါ့ဟေး။ကြီးတို့ပုံတရားငါတို့သိကံကြီးကြမှာလင်စိတ်သားစိတ်ကိုတွေ့လို့ရ။ဖုံးမုံတည်ပြတာကမြင်စိတ်ကြာစိတ်သူကြားတာကမြင်စိတ်ကြာစိတ်ဒီအတင်ပြတာကမြင်စိတ်ကြာစိတ်သူကြားတာမြင်စိတ်ကြာစိတ်အဲ့ဒီဂျိုဂျုံတွေပဲကြမှာရစ်တာရောက်ရောက်အဲ့ဒါပါကိုပဲလို့ခေါ်တယ်ကိုတော့ရတဲ့တော့မြန်ကိုပဲလိုက်တယ်အဲ့ဒါပဲရောက်တာဖုံးကြောင်းရောက်အဲ့ဒါလိုက်ကြကြီးလို့ခေါ်တယ်ဘာကြီးလဲဟုတ်တယ်ကုလိုဝတ်မြအကောင်လုံးဟမ်လိုက်ကန်ချုပ်ကြောက်ပြီးတော့လာပဲဟုတ်ပါပြီလားပြီးတော့သူကပြောလိုက်တယ်အမလေးတေသူဝိတ္တဝိသာတေသူရဲ့အတုံးဆောင်နဲ့အိမ်မထားတော့ဘူးအဲ့ဒါဘုံကြောက်ကိုမဲတေသူရဲ့အတုံးဆောင်လေးနဲ့ပုတ်ဒရင်ဆုံးတို့အိုးဆုံးတို့ဖွဲ့ဆုံးတို့ဖနာဆုံးတို့ဟမ်တေသူသုံးပါတဲ့အတုံးဆောင်ပစ္စည်းအိမ်မထားကောင်းလို့ပုတ်လိုက်ပါလားငကတ်ကြီးအဲ့ငကတ်တို့လက်ကောက်တို့ကြတော့ဆွဲယူတာပို့လာမဟုတ်တဲ့အဆုတ်လို့ကြတာမဟုတ်ဘူးလားအဲ့ကြောင့်ပြောတာကမကောင်းဟုတ်ပါဘူးဟုတ်ပါဘူးဟုတ်ကဲ့လားလုံးလိုက်ဘယ်သူကရင်းကြည့်ပဲနဲအဲ့ဒါကြောင့်လည်းအားလုံးကြတော့ငယ်လို့ပြန်လို့ကန်ထက်လို့ညံတော့ဒီအလုပ်တွေလို့ပုံမလုံးလိုက်လို့လားဟုတ်ပါဘူးခမဆုံနိုင်ကြီးခနာကာဝတ်တွေတတ်တာစီစံတေးတဲ့မဟုတ်လားနေတိုင်းနေတိုင်းကနေတော့ခိုင်းလာလုံးကလည်းပဲဘာသစ္စာမှမလို့ဒါဘာယုံနံမှမလို့ဘာပြုမှမမြင်ကဒီမွားမှာတတ်တတ်ဘာတတ်ငါတတ်ဝတ်တတ်နေတဲ့ဒိုင်းနဲ့အချိန်ကုန်တော့ကကဲတတ်လာလိုက်တာနှစ်ပေါင်းများစွာနောက်ကျတော့သူအရှိန်လက်လက်ကိုငဲပြီးခတ်တာပဲဟိုးတခါလေအိယာပြတ်ကပြည့်ဝတ်လို့အော်နေရငွေညင်းပေါက်တယ်သားလည်းကျန်ထွက်လာတဲ့ငွေညင်းတော့ကျန်အာတခါလေပဲအဲ့ဒါမှာအော်နေရပိုလူလူလူကလာကြည့်လုံမမေးတော့ကျတော့လေးဘက်တော့ကြည့်ရတယ်ပြည့်တယ်ထိုင်မြတ်ထားမြတ်ဘိုက်ကလည်းဆွဲဆွဲအသားကလည်းမမဲဘူးတွေကလည်းအလေးလေးထွက်တော့ကြည့်လိုက်တော့အဝေးကကြည့်ကြည့်အမီးကကြည့်ဝက်နဲ့ကိုကြည့်တော့ကျတော့သားသမီးနဲ့ဇနီးမယားကရှက်လို့တယ်ရှက်လို့အဲ့ဒီစုံနာကြီးကိုဝက်ချတယ်တော့ပို့တာကဲကို့မှာတော့ထောင်မန်းကနာကြခန်းအပယ်ကြခန်းရှာတွေ့လိုက်ရတာဟမ်တေယုတ်ကြီးကတည်း
ชาจุละกาชาละปุละยุงละกาละกะคอมมูนิตี้เนี่ยสุตรายตากะเสียแย่เอาล่ะนี่บารู้ชาเนาะเสียแย่ฮะแม่อ่ะแหละแม่ลุลุกะเนี่ยจีวะบัวพอแก่ละเสียดุดุ้ยจีวะอาเมนโกดด้วยกูลุกดอกบัวโกดด้วยกูว่าเสียเสียจะไม่ได้ดูแต่บ่าวอ่ะแม่แม่เฉยๆกันลุลุกะเสียอ่ะมาบัวแม่เตยุตรีดันเนี่ยชาไอ้กูยุยกันเนี่ยบัดสุตรายะเป็ดสุตรายะ ပစ္စည်းအများကြီးကျန်တယ်လုံးမနဲ့အများကြီးကျန်တယ်ကျန်ရတော့အဲ့ဒီတတိယဆက်ဒီနေရာကတနေ့လောက်နေတော့ခုနကဒရိုင်ဘာကောက်နေရောကောက်ယူလိုက်တဲ့အခါကျတော့ဒရိုင်ဘာကစဉ်းစားတယ်အော်တတိယတတိယရှာလိုက်ပေါ်လိုက်တာငါသူ့အတွက်အောင်းမယ်မလားဆက်တော့ငါအတွက်ပါလားဟွန်းဟွန်းဟွန်း ကာရီကျူအာဟွန်းသူတို့တည်းကသူတို့ပြင်းတယ်အားလိုက်တာမှာကျွတ်လာလမ်းလာအာချက်ကထောင်နန်းကနာချက်ခံအပေချက်ခံကြူမွေဟမ်ဒါကြောင့်ကိုလန်းကိုရှောက်ကြရပါကိုကိုကိုလည်းတနာအောင်များဟမ်ဘယ်သူတည်းတည်းမှာပြီးရောငါသာမိခါလာဘောဘောအရေးကြီးတယ် ဟဲ့တို့တော်ကောင်းများတက္ကနာပြရလူဘဝအနစ်ရှိအောင်ဒုသားကြဟိုမှာစုံနိုင်ရှာရင်ဝေရုံးရင်ကြင်တိုက်ရင်ကြင်နဲ့မတည်ကြတဲ့ငရဲမြတ်ဘာသူပြေလဲတေရဘုဇိကြပါလေလာတော့ငါလည်းပဲကလားကျန်ရပြလာတော့ငါပဲကလားကဲဒီလိုပြန်တော့ပဲဟုတ်ပြန်အေးဒီလိုမျိုးရှိရပါ အမောင်ကလာအမောင်ရောတွားရှာသူလဲတယောက်ပဲဒီတိုင်းနဲ့အမေတို့ဘယ်လိုဘုံဘုံလာလို့ကလည်းဘာတိညာမှမပါဘူးဘာရုပ်နဲ့ဘာခန္ဓာဘာအာနာဘာတတ်ဘာသစ္စာမသိဘူးဘာမှမသိတော့ဘယ်ကလာလဲမှန်ပါဗျာခုလူဘဝရောက်ပြန်တဲ့အခါကျတော့ငယ်ကလည်းငယ်မလို့ငယ်ရကလည်းအွယ်လေးရတဲ့အခါကျအိမ်တော်ရသားကြအိမ်တော်သားကြတဲ့အခါကျတာယသမီးစီဝိုင်းနဲ့မိသားစုတောင်းနေထားတော့ ယောဂီကံရှာရင်ဘာတိပတိပတိပတိလို့လုံးလုံးသိကံနေရောအဲ့ဒါနားမပြီးတော့မြေမြေတွေနဲ့မြေမြေတွေပြီးတော့ခေကြောင်းရင်နဲ့ရှာရင်ဘွေယောဂီကံရင်နဲ့လှုပ်လှုပ်လှဲနဲ့ဝေကြီးဘုရားမလားအမိခံတက်တက်လောက်ကလေးတွေဘုရားတရားတွေအစီအနဲ့ဓမ္မရတ္တလက္ခဏရတ္တပြုစုပ္ပဒါဘာမှမသိယုံမသိနာမသိအကြောင်းမသိအကျိုးမသိအကျိုးမသိပြန်မသိသစ္စာမသိတရားနာမလို့တရားကောင်းမသိဘူး ဖေရလာကြောက်တဲ့ကြောင့်မတော်လာတော့ပါဘူးဘုဘုံနဲ့ဘာလို့မင်းကကြည့်တယ်ဆိုလို့ဖေရမြောင်လာရောက်တယ်ပါတော့ကိုယ်ရှိတယ်ဆိုလို့ဟမ်ကျွန်တော်ကတော့ဖြစ်နေကြောပါလေသူများပါသားတွေကတနေ့နေ့နေ့ဈေးပိတ်ပါတော့ဖေရကြောင့်သွားလို့ချက်တယ်ဟာတော့ကြနေပိတ်ပါတော့ပလီသွားတဲ့တလေးသူတို့ဘုရားကဥပ္ပဒေဈေးပိတ်ဘာလို့ဖေရ ဟုတ်လားဟုတ်လားတို့အာရင်ကိုစုဖဲရကြတို့ဗမာရင်းနဲ့ဖြစ်နေပေါ်ကတရုတ်နှစ်တက်ကူလည်းမူးတော့တာပဲဗမာနှစ်တက်ကူလည်းမူးရှမ်းနှစ်တက်ကူလည်းမူးတလောင်နှစ်တက်ကူလည်းမူးဘာပွဲရှိခိုင်လည်းမူးမတားလည်းမူးဟမ်ကျန်လည်းဗမာမူးဟဲ့ဗမာမူးဗမာမူးဟဲ့ဗမာမူးတို့ဗမာကမူးလည်းမကားကြည့်ရပါတယ်ခရင်ခင်းကသူကြည့်လိုက်လေ ဟမ်ပုဂ္ဂရိနဲ့မူဒီဂရိနဲ့မူဒီလိုပြင်ပေးတဲ့အခါကျအဝေးကကြားရင်ပြောမှာဓမ္မသစ္စာတော့တပါးလေးရံပြည့်နေတယ်ဘုရားပြောတာလုံးလားပြောပါဘူးဒီလိုနေကြတာပဲဘာမှမသိရတဲ့နေသွားတာပြောတော့ဘုရားပါတစ္ဆာကငကန်းတစ်လုံးမှမသိရဘူးယုံမသိနာမသိအကြောင်းမသိအကျိုးမသိပြည့်မသိပြည့်မသိဆိုတော့ရှင်းစမ်းလာလုံးကပဲကပါဘုရား ပြန်တော့ပဲဘုရားဒီလိုလူတွေကမှတို့ယောဂီတွေပါသေးတာပါသေးတာဒီပိုင်းနဲ့ပြန်မတက်ကြတဲ့ကျောက်ကနာပြန်လာကြတော့ပါဟုတ်တယ်နဂနာဘွားသွားရသလိုပဲနဂနာဘွားသွားတဲ့ကတည်းကပမာယံတီးဦးလားပါတယ်ဘေးကြည့်ဘေးကြည့်တီးရတရားနာတာနဂနာဘွားသွားတဲ့ကပမာယံတီးတယ်ထွက်လာတဲ့အတန်ကဘီယောင်လေးယောင်လေးယောင်လေးယောင်ယောင်လေး
ဘာလိမ့်မယ်လို့ဝိကြည်အဲ့တော့လိညာတတ်တော်သူတည်ကိုယ့်ကိုအလိမ့်မပေါ်လို့ကောင်းတယ်လို့ထင်ရတာဟမ်ကိုယ့်ကိုယ်တော်လိမ့်တယ်ဆိုပါဝင်ကြလေရမှလည်းမလိမ့်တော့ဘူးဘယ်ရောက်လို့ယူသားကြတာမလိမ့်မှနဲ့ဟဲ့လားသူများကိုလည်းတော့ကိုယ့်ကိုပြန်လိမ့်တဲ့လူဟာလောကကြီးမှာအမိုက်ဆုံးပဲအမိုက်ကအမိုက်ကြီးကောင်းပဲဘာသစ္စာမသိသေးရင်ဟောငါမသိသေးပါလားငါနေ့စဉ်ရှောက်နေတဲ့လမ်းအမှောင်လမ်းကြီးပါလားတော့ကိုယ့်ကိုသိနေချင်းပဲရှင်းလို့ရှင်းလားဘယ်နိုင်တမီစီးပွားရေးနိုင်ငံရေးလူဝင်အချင်းကုန်လားဘယ်လမ်းပေါ်ရှောက်ဘယ်လမ်းပေါ်ရှောက်လာတော့လည်းဘယ်ကလဲပြန်လာလည်းဘယ်ကိုပြန်အမှောင်ဆိုတာတခြားအပယ်လေးပေါ်လားပြန်ရတော့မှာလားပြန်ပါပါတကယ်လည်းအမောင်နဲ့ပြန်ရတော့မှာလားမပြန်ပါဘူးမပြန်လို့လို့သစ္စာတရားလို့မပြောင်းလို့သစ္စာတရားပါဩဘုရားလူလူတို့ပါဘုရားလူလိုက်တာလည်းရွယ်ပြလဲသုတ်ပြန်ငွယ်လိုက်တာလည်းတောင်းစားနေရဒါလောက်လူရွယ်ဝက်ပြလဲသုတ်ပြန်ဓမ္မမွဲနေပြီဆိုတဲ့ကအာဟုတုကုတုရဲ့တတိလားအာဟုတုရဲ့တတိဘယ်ဘယ်လမ်းကလာလဲအမောင်လမ်းဟာရှင်းရာလူတို့ဘောက်ဟုတ်လားအမောင်လမ်းကလာလဲဟာဒီကြတောင်းစားမယ်ဆိုတွေ့ရတာဟောလူစီစီစီတော့ဟာပြေးတဲ့ကံမြန်တော်ပဲတွားကြည့်ဟာဘုရားဖယားတရားဘောတယ်ဘူးဖယားတရားဘောတရားနာလဲရှာစားဘူစားတော့တက်တလုံးပြီးမှလုံးမဟုတ်ဘူးငါတို့အဖိုးဘွားအဖေမေတို့ကလည်းရှာဖွက်ပို့ခဲ့တာရှာရင်ပုံရင်အားလို့နားလို့ပြေးသွားတာမဟုတ်ရှာရင်ပုံရင်လည်းပြေးသွားတာပဲဟိုငားလက်လည်းရှာပွေးနေရတယ်တမုဒ္ဒရာဝမ်းတက်သွားမသိမကြီးရှာရအောင်မှာငားပြေးသွားတော့တတ်သားပြေးပါသူလည်းရှာရင်နေရမှာပဲဘဝတန်တရာမပြီးဆုံးနိုင်တဲ့ကိစ္စအဲ့တော့ဘုရားတရားဖို့နဲ့ကြုံတော့ဘုရားနာမည်ရှာရခွေးတော့ဘုံတိုင်းလို့ခန္ဓာငယ်သစ္စာတော့ကိုယ်ပိုင်လို့ကတ်လုံးပါပဲလူလူကြီးတော့ပါဘုရားတရားဝင်ပါလေလူရွယ်ဝဲပြဲစုပ်ပြတ်တောင်းသားဆိုတော့ဗျာပဲရှိရတရားနာနိုင်တယ်ဗျာဟိုးမတည့်အစွန်ပြောင်းနောက်ဆုံးကမတည့်ရက်ကလေးနဲ့ပေါ့တရားလေးနာအစွန်ကပဲနာနာရှိဆုံးကပဲနာနာအလယ်ကပဲနာနာမတည့်ရက်တရားနာခိုင်းတဲ့တရားနာအဓိကတော့ခန္ဓာပေါ်ပါရောက်ပေါ့အမဘရားရှိခေါ်တော်မြတ်ကြီးကခန္ဓာနဲ့ရောက်တရားဟောတာဗာတရားဟောခန္ဓာနဲ့ရောက်တယ်ဟုတ်တယ်ခန္ဓာကြီးကဗာသစ္စာဒုက္ခသစ္စာရောက်ပြီလို့ခန္ဓာနဲ့ဒုက္ခသစ္စာလူမျိုးကြီးသုံးပါးဘုံသားရဲ့ခန္ဓာလဲဗာသစ္စာဒုက္ခသစ္စာဟာဘယ်လိုဒီကံကဒုက္ခသစ္စာလို့ပြောတာမဟုတ်ခြင်းလဲမဟုတ်ပါဘူးမနာခြင်းလဲမသိခြင်းလဲဖြစ်ဝါနာကြရခြံရလားဆင်းရဲလားဆင်းရဲတာဘယ်လိုပို့ခြင်းလဲပို့ခြင်းပါတရားလို့ပို့ခြင်းလားပို့ခြင်းပါပို့ခြင်းသောသောတည်လားဟုတ်တယ်လေအမမအိုဂျင်နာသစ္စာရောမွေးလာအဝဲကြီးရဲ့သွားပြေးလိုက်ပါ။အော်အိုကြီးလို့ပြောတာလူသေးလား။မရမလို့တရားကောင်များအိုဂျင်လား။အိုဂျင်လားလို့မိုးရစတော့တင်ပါ။ချက်တီတုံးဟုတ်တယ်။သူတရားလဲလာနာတယ်သူသတော်တင်မလားလို့။နှုတ်ခန္ဓာရုပ်ရလာတော့မအိုဂျင်နဲ့။မနာခြင်းနဲ့မသိခြင်းနဲ့။ဟာပြီးတော့တရားနာနဲ့ခန္ဓာကိုယ်ထဲမှာနာတယ်ထုံတယ်ကျင်နာကြိုက်တယ်ခဲတယ်ရတဲ့အောင်နဲ့ပူရည်ကြီးတဲ့လုတ်တယ်နေတဲ့တောက်နေတဲ့ဘယ်နဲ့ခန္ဓာကမပြဘူးလားမပြပါဘူး။ဟာပြန်နေရတာချမ်းသာလားဆင်းရဲလားဆင်းရဲပါဘူး။ဆင်းရဲတာကဒုက္ခမှန်တာကဖိတ်ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာအဲ့တော့လူလူကြီးတော့ဘာလို့လဲခန္ဓာလည်းပဲဣတရားနာနေနဲ့နာတုံးကြီးကြိုက်ခဲလေးပေါ်လာတာအနစ်ဆက်မခံရဘူးလားခံရပါဘူး။တော့ရုပ်တူလည်းတရားလေးနာနေနဲ့နာတုံးကြီးကြိုက်ခဲသဘောလေးခန္ဓာကမပြဘူးလားဟမ်ဒါပြနာတို့ကြိုက်ကလေးပေါ်လာနေရတာဟဲ့ချမ်းသာလားဆင်းရဲဆင်းရဲပါဆင်းရဲတယ်ဆိုတော့ကဘာလို့ခံရနေဆက်ခံရတာရေရဲပြဘာလို့ခံရနေဆက်ခံရဟိုးဘယ်သူလဲနေဆက်ခံရခံတာဟာဟဲ့ရေရဲပြဘယ်သူလဲနေဆက်ခံရခံတာဒါကြောင့်ခေါင်းမင်းကြိုက်လာရင်လည်းနေဆက်ခံပြီလို့ဆိုကြလိုက်ဘိုက်ကလေးညာနာလိုက်လေနေဆက်ခံရေရဲပြနောက်တော့ညာတက်လာရင်လည်းဟိုးခါလေးညာနာဟုတ်ဒုက္ခလေးများအောင်လာရင်ဒါနဲ့ကန္နာကတော့ဘယ်ဓမ္မလေးပေါ်လာပေါ်လာဘယ်လိုဆုံးကြလဲနေဆက်ပြီဘယ်လိုလဲနေဆက်ခံနေဆက်ခံနေရတဲ့ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာနေဆက်ပြန်ပြီးတဲ့ဉာဏ်ကဒုက္ခသစ္စာ
ဘုသူလက်နေဆက်ခံရလားခန္ဓာလို့ဒီကတည်းကငါနာလိုက်တာငါအောင်လိုက်တာငါကျင်လိုက်တာငါဇွဲဒိဋ္ဌိလာပါအောင်မလားလာပါပါဗျာဒီတိုင်းဒိဋ္ဌိပြုတ်တယ်ဆိုတဲ့ကဘာသစ္စာပေးတာလဲသမုဒယသစ္စာပေးတာပါသမုဒယသစ္စာမှပြောနောက်ကအပယ်လေးပုံဆိုတဲ့လောကအမေရရောက်ကြလို့မလားလို့ပါဗျာဒါဖြင့်ကြည်စံအဲ့ဒီမှာသစ္စာလေးနဲ့ဖတ်ပြီးတော့လူလူတောဘဗုဒ္ဓတောရမှာတည်တာပဲဘာတည်တာလဲခန္ဓာပေါ်ဘာရောက်လို့ဘာတည်လို့ပါလဲသစ္စာခန္ဓာနဲ့သစ္စာတည်အောင်ကျိုးစားနေပြီဆိုတော့ကလာတော့ကတော့ဘယ်ကလာမှန်ပါဗျာပြန်တော့ပဲပုံပြန်အလဲကိုပြန်လာဘယ်ကိုပြန်လာလဲဘယ်ကြောင့်အမောင်ငါလာအလင်းရွာသွားချာသူလဲတရောက်တယ်လာတော့ငါပဲကလာမှန်ပါဗျာညာကဘယ်ကိုပြန်မရှိဘူးဗျာဒီလိုလဲလောကမှာမရှိဘူးလားရှိပါတယ်ဗျာရှိတယ်နော်ခန္ဓာရောက်သူစားမြောက်ပွားများအတို့ပါကြတဲ့ဘုရားရှင်ကလည်းလက်ထက်ကတာရကတွေလည်းအများကြီးဒီကနေ့ပြစ္ဆုတ်မှာတက်တယ်မှလည်းပဲခန္ဓာရောက်လို့သူစားမြောက်ပွားများအတို့ပုဂ္ဂိုလ်မရှိဘူးလားရှိပါတယ်လာတော့ကတော့သူတို့လည်းခင်ဗျာလာအမှန်ပါဗျာ gain ခန္ဓာညာဝိပဿနာလို့ဒီကျိုးစားတော့ဘယ်ကိုပြန်မရှိဘူးဗျာဒါကြောင့်ဒါနသီလဘာဝနာစွမ်းနဲ့ညာကျိုးစားပြီးအတုပါဒါနလည်းမတည်နေမှနဲ့သီလစောက်တည်တော့မတည်နေမှသမဏဘွားမေတ္တာပုဂ္ဂလိလေးစွတ်စွတ်စွတ်အေးဒီလောက်ကလေးနဲ့လည်းတိတ်တိတ်ရောက်ရဲမနေပဲနဲ့ခန္ဓာပေါ်ဘာရောက်အောင်လုပ်ဖိတ်ပါပြအောင်ကျိုးစားရမယ်ရှင်းလားဒါဖြင့်လာတော့ငါတော့ပဲကလာပိုင်ပြန်တော့ပဲလို့ပြန်မင်းရှင်ပါရှင်ပါရှင်ရလားအမောင်ကလာအလေးရွာသွားရှာသူလဲတရားပဲပြောအမောင်ကလာအလေးရွာသွားရှာသူလဲတရားပဲအားလုံးဝကြရလားဒါကြောင့်ဘုရားအမောင်ကနေတော့အလေးနဲ့ကိုသွားကြတယ်ဒါနာရီသီလာရီဘုဒ္ဓတော်ကောင်းတွေရဲ့ဂုဏ်ကျေးဇူးကြောင့်ဘုရားတို့သင်္ကန်းကျွတ်မှာဆိုလဲသမရဏိနိပါဒကုသလဒါနအသိကြီးစွာရှိတယ်အဲ့တော့လာစင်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 လူတန်းသက်ကပူဇော်ပေးကြတဲ့ကုသိုလ်ကောင်းမှုတွေနဲ့ဒါဘုန်းကြီးတို့ဓမ္မရဏိမဟုတ်တဲ့ဇာတ်တကြီးတဲ့ဒါဘုန်းကြီးတို့ဖလက်ရောမြမလဲဘူးမြွတ်နေဒါကြောင့်ဘုန်းကြီးအမြန်လမ်းမှကြီးပေးမိုင်းတိုင်းတင့်မြေဆောင်တစ်သလိကကျဲဝန်းအဲ့တော့ဘုန်းကြီးတို့တိသာပြီးတော့လာလိုက်တာအခုဆိုလို့ရှိရင်ဒါ23ရက်နေ့ဆိုဘုံဘွယ်အခမ်းအနားကျင်းပါ29ရက်နေ့တော့ပထမအစတရားစခန်းကျင်းပဒါရီပြုလို့ဆောင်ရွက်နိုင်တယ်ဆိုတာကအဲ့တို့သင်္ကန်းကျွမြို့နယ်နိဗ္ဗာန်ကုသလဒါနအသိရဲ့ဂုံကျေးဇူးတွေအများကြီးပါတယ်ခွေးတို့မြို့နယ်လားမြို့နယ်လားဒေသလားဒေသလားဓမ္မရတိနိဗ္ဗာန်ကုသလဒါနဒီစီတွေပါထောက်ပံ့ရင်အလိုတော်အသိကြီးဆိုဖွဲ့စည်းပေးတာအဲ့ဒီအသိဉာဏ်အသိတော့ဆိုတဲ့ဘာနာရေးအသိတော့ဓမ္မအာမိမိကျူလာတဲ့ပုဂ္ဂိုလ်ကကျမတလား3000ကျော်ဒေသလား5000ကျော်ဒေသလားတော့အဲ့တလားတစီတလားတစီပုံမှန်လေးလူတန်းနဲ့အရာလေးနဲ့ပေါင်းစုကြမှာဒီကလေးကြောင်းကြီးစောက်ထားလိုက်တာနဲ့သွားကြည့်လိုက်အများကြီးပုံတွေတွေ့ရမှာဖြစ်ပါလေတရားစခန်းတွေကမကြခင်မှာလားစင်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 မပြန်တန်းဆက်လက်ပြီးဖွင့်ပေးတော့မှာဖြစ်ပြီးတော့မှာမတ်လ25ရက်နေ့ကနေတော့မှာအီဒီလ3ရက်နေ့အသက်16ရက်ကနေအသက်30အတွင်းစာရိတ္တပညာမြန်မာရေးလူငယ်ဒုတိယစခန်းလူငယ်လေးကြီးကြည့်ရမှာစရိတ္တမြင့်တည်ရေးဆိုတော့ဖွင့်ပြီးတော့မှာဖြစ်ပါတယ်။လူငယ်တွေရဲ့နှလုံးသားထဲမှာသစ္စာဉာဏ်ကြအလဲနဲ့ရေမာကိန်းကစရိတ္တပညာမြင့်မောက်အောင်ဆိုရင်ပြည့်နေမှာဒါလည်းတိုင်းပြည်အနာဂတ်ထာဝရအင်းချမ်းနိုင်မယ်လို့မှတ်မယ်နော်။အလုံးနဲ့အရင်ကြည့်လာကြည့်ပါ။တိတ်ကြည့်ကြလူကြီးတွေတည်းကသစ္စာတရားရဲ့ကလေးတွေတည်းလေမာရေးကြည့်အတ္တိတရားရှိတာပေါ့မလုံးလားလူသလား။ဟုတ်ပါဘူး။ဒါကြောင့်လူကြီးတည်းကတရားစကားကိုကလေးတည်းကတရားလူငယ်တည်းကတရားစကားကိုသိတတ်နေတဲ့ဘုန်းတော်ဖွင့်နေပေးတော့မှာဖြစ်ပါတယ်။ဒါကြောင့်ဘုရားတို့ရေးကြတာဒီဇင်ဘာလမှာဒီချိန်တော့လူငယ်တွေပြိမဲ့ကြောင့်ပဲအဲပြီးတဲ့အခါကျတော့ဘုရားတို့အာမတ်လမှာလည်းလူငယ်တွေပြိနေမှာဟောဂျွန်ဇူလိုင်ပေါ့နော်အာဘုရားတို့ဒီအင်္ဂလိပ်ကျောင်းမှာတက်နေတဲ့ကလေးလေးတွေအတွက်ဂျွန်ဇူလိုင်မှာအင်္ဂလိပ်မြန်မာနှစ်ဘာသာနဲ့လည်းဆက်လက်တော့ကလေးတွေကိုဘာသာရေးအသိပညာနဲ့ရင်းကျင်းမှုတွေရရှိအောင်သင်ကြားပေးမယ်ဆိုဘုရားတို့စကဲကြည့်တော့အဲ့လိုဆွဲတော့ဆွဲထားတာပေါ့နော်ဒါကျန်တဲ့လက်ဒီမှာလည်းကလူကြီးတွေတရားစခန်းလူငယ်တွေတရားစခန်းဒီလိုမျိုးတွေဘုန်းကြီးတို့လူငယ်တွေမှာတရားညွှန်းနိုင်တယ်ဗျာလောကနိတိတို့ပြည်သူတို့ပုဇော်ရှင်ပြမင်္ဂလာတို့ဗုဒ္ဓဝိင္တို့အာဘာသာကြီးလေးရအနိတရာများစသည်အားဖြင့်အဲ့ဒီသဘောတရားတွေအများကြီးလူငယ်တွေနှလုံးသားတွေဘာသာတရားရေးချက်အများကြီးရိုက်တယ်
ဒါလေးလုံးနိုင်တယ်ဆိုတော့ဒီသူကဒါသင်္ကန်းချုပ်နဲ့နိဗ္ဗာန်ကုသလာတဲ့အသင်းရဲ့ဂုံကျေးဇူးဘယ်ကြောင့်လဲဘုရားဒီကျေးဇူးရှိတဲ့ပုဂ္ဂိုလ်ကိုပြန်ပြီးတော့ကျေးဇူးဆက်ဟုတ်လားယေဒါကြောင့်ဒီလောက်သာသနာမှာလည်းကျေးဇူးပြုရသေးတယ်လာတော့ကလည်းပဲအမောင်နဲ့ကလည်းပြန်လည်းအမောင်နဲ့ပြန်မယ်ဆိုတော့ဗုဒ္ဓဘာသာပြည့်တယ်နားပါမလားဒါကြောင့်အမောင်နဲ့ကလည်းပဲအလင်းနဲ့ကိုရောက်သေးခြင်းလုံးလို့ခန္ဓာပေါ်ပါရအောင်တင်တာဟာဒီကြတယ်လေကွာတဲ့လာတော့ငါတော့အလင်းကလာတယ်လာတော့ငါပဲကလာပြန်တော့အမောင်နဲ့ပြန်တယ်ကွာပြန်တော့ဘယ်လိုပြန်အမောင်နဲ့ပြန်ပါလေဒီလိုမျိုးတော့ကောင်းမှုရှိလားရှိလားရှိတာပေါ့အစာတသက်လို့ရှိပေါ့တကယ်ကိုအလင်းကလာလို့လည်းပဲရှင်မင်းရဲ့သားအလင်းကလာလို့လည်းပဲအရိယာလာပြီပါလို့ဒါမှမဲ့လည်းပဲဝိနကဒိဋ္ဌိကလေးကငါရှင်မြင်ဖြစ်ချင်လဲဆိုတော့မှခါလေလွတ်ကြကြအဖေကိုမတော်လားတတ်တတ်တယ်နောက်ကျတော့ဆရာဇီဝကရဲ့ဂုံကျေးဇူးနဲ့အဖေကရောက်သွားလို့သူကြပါသူဘုရားရှင်ကတရားဟောရင်ဘာတရားဟောမှာသစ္စာတရားရဲရဲပြောဘာတရားဟောသစ္စာတရားကခန္ဓာပေါ်ဘာရောက်ဟောတာဒါပေမဲ့ယောဂီလည်းအခုမရှိမရပဲတရားနာတာရှုရှာရင်းနဲ့ရှုရှာရင်းပါဒါကရှုတော့ငါဖြည့်ရှိလို့ပြီးတော့ဆက်နေတော့ကဆက်လို့ပြီးတော့အဲ့တော့ဝင်းလေးတစ်ခုမှလည်းဖြစ်ပြီးတော့ပြတ်လေးတစ်ခုမှလည်းဖြစ်ပြီးတော့ပြည့်ပြည့်ကပါသက်သာပြီးတဲ့ဉာဏ်ကအဲ့တော့ပြည့်ပြည့်မက်ကအောင်မြတ်စွာဘုရားကဟောအဇာတနာကလည်းတရားနာလို့ရှင်မြန်အဇာတနာနာကတရားနာဉာဏ်ကခန္ဓာလည်းနဲ့ပြည့်ပြည့်ကပါသက်သာဒီတဲ့ဉာဏ်ကဒီသွားတဲ့ဒိဋ္ဌိအစာရှိတဲ့ကိလေသာတွေကဩဒိဋ္ဌိကိလေသာမှာကိလေသာမှာဆင်းရဲရင်းနှမပူလောင်မှလာအေးချမ်းမှာဟုတ်အဇာတသရှင်မယ်ကောင်းလိုက်တဲ့တရားမှန်လိုက်တဲ့တရားရင်းနဲ့အေးချမ်းလိုက်တာငါလေးငယ်ငယ်တုန်းကမြတ်ဒီလိုတရားနဲ့သူတော်ကောင်းတရားကိုနာကြားခဲ့မဲ့ဆိုရင်ငါမိမိကိုလည်းသောကားပါဘူးငါဖေဖေကိုလည်းသောကားပါဘူးခုတော့သွားပြီဒီလောက်ကောင်းတဲ့တရားကြီးတလာကောင်းတဲ့တရားကြီးငါနဲ့မတန်လိုက်တာနော်တရားကလည်းကောင်းလိုက်တာငါကလည်းဖေကိုပြမမိကိုပြမစောကားမိတဲ့သမိုင်းဒီစံဒီလောက်သူတော်ကောင်းကြီးတော်မှာဟမ်မိမကိုပြန်တတ်တဲ့အစီအစဉ်ရောက်သွားတယ်ဆိုတာဒိဋ္ဌိရဲ့ပတ္တိဘုသူရလဲဒိဋ္ဌိရဲ့ဒိဋ္ဌိတလုံးရှိသူမလွတ်ရတဲ့အကုသို့ပါမှာဒါဝိပဿနာဆိုတာဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာနေတာရှင်းလားအားလို့တော့ပေါ့ရလားနောက်တော့အမှန်ဘုရားရှင်ကိုယ်တော်တာမညာကလာတုတ်တန်းကြီးဟောအဇာနတချင်းမင်းရဲ့ပရိသတ်နဲ့တရားနာရတယ်တရားဝဲဆုံးတော့ကျန်တဲ့ပရိသတ်တချို့ပရိသတ်တွေကတော့ရာဂန်တိကြသကရဂန်တိကြအစာချုပ်ပြီးအပြင်းဒါနဲ့အဇာနတချင်းမင်းဘာရိယာမှမဖြစ်လိုက်တရားဝဲလက်ပြီးရောပြန်လက်သွားရောမျက်စွာပြရလို့လားရှင်းသားတော့ဟဲဒီအဇာတနာရှင်မယဟာလေးအဖေဟူတာမတတ်မိဘူးဆိုရင်ဒီတရားဝဲအစုံမှာတော့လာဒီမှာတရားဝဲအစုံမှာဘာဒီမှာလဲဘာဖြစ်မှာတော့လာတင်လာတာပါနေမျိုးတည်းကြီးလားရှင်ပါဘုရားဒါပေသူအလင်းကလာခဲ့တာလေဘယ်ကလာလဲဒီဘဝရောက်တဲ့အခါကျဝင်းတဲ့ကအခြေခံကဒိဋ္ဌိပေါ့ဗျာဒိဋ္ဌိကအခြေခံကမှဟောအရှင်ဒေဝတ္တကလည်းဆွဲဆောင်မှမင်းကအဖေသားငါကဖခင်သားမယ်ဆိုတော့မှအဲ့ဒီမှာလူငယ်လေးတွေကအဇာကဆွဲဆောင်တော့အဇာတကလည်းပါသွားလူကိုယ်တိုင်လည်းကြည့်တဲ့ကကံကတက်ကကြီးဘင်းကလည်းမြောက်တို့ပင့်ပေါ်လဲဆိုတော့အဲ့မှာအဖေကိုသတ်ပြီးရောဗျာအဲ့လိုဖြစ်တဲ့အခါကျသွားရောပေါ့ဟမ်လာတော့ကတော့ဘယ်ကလာလဲငါလာလားလာတော့ဘယ်ကလာလဲငါလာအဲ့တူလဲသွားရဲ့မြတ်စွာဘုရားကပြောတယ်။ဩအဖေသာမတတ်ခဲ့ဒီရှင်မြာဒီတရားဝဲအစုံမှာဘာတီမာတဲ့တရားကဘူးတရားကဒီကိုရလားတရားကဒီကိုမရတဲ့အခုလောဟပုံပြီးနေရမှာအကြီးကျယ်နေတဲ့ဒုက္ခတွေရောက်နေပြီ။ကြောက်စရာကောင်းလိုက်တာ။အဲ့တော့ဟာဒီအရှင်ဒေဝတ္တဩပစ္စေကဗုဒ္ဓဘုရားရဲ့ကိုယ်နဲ့ခံတာဝိဇိတာဝီလို့အမည်ရတဲ့ပစ္စိကဗုဒ္ဓဖရာလောင်းကဲဝိဇိတာဝီလို့အမည်ရတဲ့ပစ္စိကဗုဒ္ဓဖရာလောင်းဝိဇိတော့ဖရာလောင်းကတောင်မှအဖေတက်တဲ့အစဉ်ရောက်လို့တောင်ပြုလို့ဒိဋ္ဌိဒိဋ္ဌိ
တော်ရမတီဘုပါမီရှိနေတာပုဂ္ဂိုလ်တော်မှာအဖေကိုတတ်တဲ့အစ်ဒီရောက်လို့ပြတာဘယ်လိုတော့သိပါဗျာဆောက်ရတဲ့ကောင်းပါဒါကြောင့်ဒီဒိဋ္ဌိနှလုံးရှိသူမလို့ရတဲ့အကုသိုလ်ဘာမှမရှိပါဘူးဒါကြောင့်မလို့အစကလာတော့ငါပဲငါလာအရင်ကပြန်တော့ပဲကိုပြန်ပါပါဗျာဘယ်လိုဒီလည်းလောကမှာမရှိဘူးလားရှိပါရဲ့ဟမ်လာအလင်းကလာလည်းမိပြုံမှာကျွန်တော်အလုံးနဲ့ချမ်းသာကြွားတဲ့မိဘနမခန္ဓာစားလို့ရတော့ဩအသေးသားလေးဖြစ်ရအလင်းကလာခဲ့တာကိုပြန်ဒီမရတော့ကကြမိမရဲ့အရှိန်ဝါဒီနဲ့တောက်လိုက်စားလိုက်မူလိုက်ယူလိုက်ကြော်လိုက်ပါလိုက်မော်လိုက်ကြွားလိုက်ညာတဝုံးမုတ်တိုင်းတိုင်းနဲ့ကလာဝုံးနဲ့ကိုခတ်နေတာပဲဘယ်လမ်းကိုပြန်နေတာလာတော့ငါပဲကလာပြန်တော့ပဲကိုပြန်ဒီလိုမျိုးလဲလောကမှာမရှိဘူးလားရှိပါရဲ့အချို့သောပုဂ္ဂိုလ်တွေကွာတဲ့လာတော့ငါလည်းအလင်းကလာကွာပြန်တော့လည်းအလင်းကိုပြန်ပြီလာတော့ငါလည်းပဲကလာပြန်လဲပဲကိုပြန်ပါဘုရားအဲ့ဒါကပါလာတော့ကလည်းအလဲငါလာတယ်ဆိုတာပြိတိသားတွေကပါရှာပြီးတော့မှခန္ဓာနဲ့သစ္စာတရားတွေနာကြမှတ်တာပွားများအတုငငယ်ရဲနဲ့တရားအတုကကောင်းမှပြီလာတော့ကပဲကလာပြန်ပါဘုရားအလဲငါလာတယ်ဒီဘက်မှာခန္ဓာနဲ့ဆက်ပြီးတော့မှကျိုးသားတွေပွားများအတုနိဗ္ဗာန်ဝင်ဆံတော့တယ်ဆိုရင်ဘယ်ကိုပြန်လာလဲပြန်ပါဘုရားဒါကလာတော့ကလည်းဘယ်ကလာပြန်ပါဘုရားပြန်တော့လည်းဘယ်ကိုပြန်ပြန်ပါဘုရားဒါဘယ်နှမျိုးပါလဲကျမ်းပြဘယ်လိုမျိုးနမတ္တကအမာနလအမောင်ရွာသွားရှာသူလဲတယောက်ပဲအမောင်လမ်းကိုယူတဲ့သူတယောက်နမတ္တနဲ့အမောင်ကလာအလင်းရွာသွားရှာသူလဲတယောက်ပဲဒီလိုယူတဲ့လောကမရှိဘူးလားရှိပါရဲ့ဗျာရှိရနော်နမတ္တအလင်းကလာအမောင်ရွာตวาชาดูแลเตยะเปดูแลละก็ไม่ชูล่ะนามะเลอเลงาลาอเลงยวาตวาชาดูแลเตยะเปสุนันจะลัมปนะตวยตีเลยครับลัมปนะตวยตีเลยครับมัมมันเลยมุติตามัมมันเลยมุติตาตะนี่ตะนี่ยอกิโลအလင်းလမ်းကိုရှောက်နေတာနဲ့အမောင်လမ်းကိုရှောက်နေတာဘယ်လမ်းကိုရှောက်တာများလဲအမောင်လမ်းဆိုတာပါဗျာမမလေးမဆိုမှအမှန်တိုင်းပေါ်တာဘယ်လမ်းကိုရှောက်အမောင်လမ်းကိုရှောက်နေတာအမောင်လမ်းကိုရှောက်ကြိုက်ကောင်းပြီအခုဒီတရားနာပြီကိုရှောက်တဲ့လမ်းနဲ့ကိုတိသွားပြီဟုတ်လားကြိုက်ရှိရှောက်ဘယ်လမ်းကိုသွားမလဲအလင်းလမ်းကိုသွားပါမယ်ဗျာမမဆိုလို့ဘူးဖြည်ပြီးတာဘယ်လမ်းသွားမှာဒီလိုပဲပြောမှာပဲအင်းလမ်းသွားပြီးတော့ပြောပြပပမမောဆိုတော့တော်တော်သာသာမူမူစွတ်စွတ်ဆက်ဆက်ခိုင်နေတာကအော်အော်ဟေးညီညူဒါနဲ့တော့ဆိုတော့ခေါင်းလုံးသွားဘာဖြစ်ရဲ့မှမရှိတာဘယ်နဲ့ပြန်အောင်သွားဒါကြောင့်တို့ကဟာဒီလူလေးနေတဲ့မှာအမောင်လမ်းကိုနှုတ်ရင်အလင်းလမ်းကိုဆက်ရအမောင်လမ်းကိုနှုတ်ရင်အလင်းလမ်းကိုတင်းနဲ့သုံးကအမောင်လန်းနှစ်နဲ့လေးကအလင်းလန်းတင်းနဲ့သုံးကအမောင်လန်းနှစ်နဲ့လေးကအလင်းလန်းဒါနဲ့အမောင်လန်းကိုနှုတ်အလင်းလန်းကိုဆက်အမောင်လန်းကိုအလင်းလန်းကိုဆက်နှုတ်တင်နာကိုနှုတ်ဆက်တင်နာကိုဆက်နှုတ်တင်နာကိုနှုတ်ဆက်တင်နာကိုဆက်နှုတ်ပြီးဆက်ပြီးနှုတ်ဆက်ခဲ့ပါလိမ့်တရားဝပြီးလို့နှုတ်ဆက်နေတာရှင်းလားဘာသာရောက်လို့တရားနာပြီးဒီတရားရဲ့အနစ်တာကကိုမနားလည်ရဘူး။ဟုတ်မလား။ဟာနှုံးလို့ဒုက္ခလာလာရောက်ကောင်းတော့ဘောသူကောင်းလို့တရားဘက်တဘွဲတွေ့ပြုတ်လွယ်လာရဲ့။ဒါကြောင့်အနစ်တာပါပြီတင်နေဗျာ။ကုသိုလ်ဖြစ်ကလေးမလုပ်ပါနဲ့။ကိုကိုကိုလည်းတကယ်ချစ်တယ်ဆိုကတင်နာကိုဒုသာ။ဟောငါအမောင်နှမ်းကိုရှောက်ခဲ့တာကြာပြီ။ကဲဒီရှိစရာကအလင်းနှမ်းကိုဘာမဲဆိုရမှခန္ဓာပေါ်ဘာရအောင်လို့။ဘာကြောင့်မလို့ဝိလေတ္တိဖြစ်တဲ့လူကနိစ္စခံရတဲ့ခန္ဓာကြီးကမသစ္စာဒုက္ခသစ္စာနိစ္စပြန်ပြီးသိတဲ့ဉာဏ်ကမဟာသစ္စာဒေသောတဲ့ဒိဋ္ဌိအစကြီးတဲ့အမောင်လန်းလေးကသမုဒိယသစ္စာသမုဒိယရဲ့ချုပ်ရည်ရဲ့သိညာအလင်းသမားတွေရောက်ရာကနိရောဓသစ္စာသစ္စာဘယ်နှချက်နိရောဓအားလုံးပါလေကသစ္စာသိမြင်ပြီးဒိဋ္ဌိစင်ကြယ်စွာဖြင့်အလင်းလန်းကိုရောက်သွားနိုင်တဲ့ပုဂ္ဂိုလ်သူတော်ကောင်းယရဏအရိယာအစစ်ကြီးဖြစ်ကြပါသည်လို့တိုက်တွန်းနေတဲ့ဒီကနေ့ကြိုက်ရာရွေးချယ်လမ်းလေးတွေဆိုတဲ့နေရာမှာ
အမှောင်လမ်းကိုရှောင်၍အလဲလမ်းကိုစောင့်နိုင်ကြပါစေလို့တိုက်တွန်းရင်းနိုင်စေသွားလို့ပြောကြအောင်လို့ဗျာသာဓုသာဓုသာဓုဘာလို့ဆရာတော်ရှင်ဒီနေ့ဗျာဒီကနေ့ညတရားတော်များတောက်ဟောကြားခြင်းပါတော့ဆရာတော်ဗျာဤသီလကိုသမာဓိကိုပညာကိုတို့ဟာရိုသေးခြင်းကိုဘုသောသောအဖြစ်သင်္ကန်းအစာရှိသောလူဝဲပစ္စည်းအစုစုနှင့်တကားဘဝကမဓမ္မဘုသာလူတော်မူမြာစက္ကလူတန်းမြေအစီစဉ်အားဆောင်ရွက်ခွင့်ပြုပါယံတရားပြီးတော့ခြေတော်ဆုံး၌ဥက္ကဋ္ဌရဲ့ရိုသေးလေးမျက်စွာရှောက်တာတောင်းတာပါသည်ဆရာတော်အရှင်မြတ်ဗျာဆရာတော်ဤကပိယကာရကဖြင့်ကုကျော်စမခိတကနာဆောင်ရွက်ပြီးပါယံဒေသတော်ဖြင့်ပြိမာဏကပြုပါလေသင်္ကန်းအစရှိသောလူဝဲပစ္စည်းအစုစုတို့အားလူရှင်များပူဇော်ကုသိင်းမှာဆရာတော်ဘုရားခံဒိုင်ရက်စက္ကလူတန်းပြိပါယံဒေသတော်ဖြင့်ပြိမာဏကပြုပါလေစေတဂံကုသိုလ်ရှင်များနှင့်ဒီတော့မှာရုပ်ဝလုံးဆိုင်ရာလက်ချက်ရှိစုဓမ္မယုံမမတိလူတန်းသည်နဝကမတပပူဇာတော်ဝင်နှစ်သိန်းကျာဥကျော်မမဆရာတော်ဤကပိယကာရကတံလူတန်းပြပါယံလေးစားစွာဖြင့်ပြိမှန်တကားပြုအပ်ပါれစေနာဤခွဲမူအသေးစိတ်လက်လီနေနော်အဓိကတရားအနှစ်သာရပဲဟလားဆယ်နိုင်ခွဲပါနော်သာဓုကောသာဓုသာဓုသာဓုဘုရားများဆက်လက်ပြီးတော့လေကိုအံဖုံးတိုက်နန္ဒနည်းဆွေမိသားစုမှလူတန်းသည့်တသိန်းချက်ခန္ဓာသားသမီးများမှလူတန်းသောနဝကမဓမ္မပူဇာလူတော်ဝင်18သိန်း9500ကျပ်တို့ကိုကိုအောင်ဒုတ်တိုက်မန္တလေးဆွေတို့မှဇာရောဤကပိယတံလူတန်းပြောရန်လေးစားစွာပြိမာဏကပြုပါလေဒါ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 ရည်ရမနိုင်တာကြီးလည်းဟုညွန့်နေတာယာဟုံးအုပ်စုကတဲ့ဝကျူရာဓမ္မယတိမိုးကိုကြီးတာចောင်းတိုက်ခြင်းရှိဓမ္မစာရိယောဂီចောင်းဆောင်ဆောင်းလို့ရတဲ့လူရှင်မိသားစု၅ဦးမှစက္ကန့်လူနှံတော်အလူတော်ဝေ30တက်တိတိအားလူရှင်သာကိုစား2ဦးမှတက်ရောက်လူစက္ကန့်လူနှံပြပါရန်ဒေသစာဖြင့်ပြိမာဏကပြပါလေဣကာမကံဣကာမကံစေတနာတိစေတနာတိသစ္စာတိသောသစ္စာတိသောဟောတိညာဣဟောတိညာဣအာจิตသောအာจิตသောအထောက်ပံ့တိအထောက်ပံ့တိဖြစ်ပါစေတည်းတိဖြစ်ပါစေတည်းတိသာဓုသာဓုသာဓုမင်္ဂလာပါဒီနေ့ညဓမ္မပူဇော်တော်ဝေစုစုပေါင်း42,500 ကျပ်နှင့်တင်္ဂဟအစရှိသောလူဝဲပစ္စည်းအစုစုတို့ဖြစ်ပါရဗျာ။ဒီပါ၍အများကောင်းမှုပေါင်းစုပြုလို့ရသောကုသိုလ်ကောင်းမှုအစုစုတို့၏အဖို့ပါကားကို40တောကျအများအတန်းပေးဝင်နိုင်ရန်ကျေးဇူးရှင်ဆရာတော်များမှ40ကျပ်တရားတော်မြတ်ကိုချီးမြှင့်ပေးသားတော်မူပါရန်လေးစားစွာဖြင့်
ရသည်တော်ခြေတော်စုံ၌ဥကိုက်လေးရဲ့ယူသည်လေးမဲ့စွာချက်နှောင်းကားပါသည်ဆရာတော်ဆင်းရဲမြတ်ဗျာအဲဒီစချတယ်မင်းလက်ကိုတက်လိုက်တော့ကဲတန်တန်တို့ကောင်အားလက်စရာနော်အရှင်ဘုရားရှင်ဘုရားဘုရားတို့တော်တို့သည်ဘုရားတို့တော်တို့သည်ဘုရားမြတ်စွာဘုရားမြတ်စွာသာသနာ၃ရက်သာသနာ၃ရက်အရှိခံ၍အရှိခံ၍တည်တတ်ပါစေခြင်းတည်တတ်ပါစေခြင်းအကျုံးငါ၎င်းအကျုံးငါ၎င်းသစ္စာတည်သောသစ္စာတည်သောဘောဓိဉာဏ်ဤဘောဓိဉာဏ်ဤအာจิตသောအာจิตသောသတ္တအပ္ပံသတ္တအပ္ပံဖြစ်ပါစေခြင်းဖြစ်ပါစေခြင်းအကျုံးငါ၎င်းကုမာ၎င်းအနာဂတ်တိုင်းဒီယရဏတိုင်းဒီယရဏရင်သွေးငယ်တို့ဤရင်သွေးငယ်တို့ဤနှလုံးသား၌နှလုံးသား၌ဘာသာယဉ်ကျေးမှုဘာသာယဉ်ကျေးမှုအမွေအနှစ်အမွေအနှစ်ကိန်းဝတ်ပါစေခြင်းကိန်းဝတ်ပါစေခြင်းအကျုံးငါ၎င်းအကျုံးငါ၎င်းရင်မြော၍ရင်မြော၍ယနေ့ဘုနာယနေ့ဘုနာအမျက်ဆုံးသောအမျက်ဆုံးသောဘုရားအလိုတော်ကိုဘုရားအလိုတော်ကိုတရားကြည်ပြုတရားကြည်ပြုဘေးလူပါဤဘေးလူပါဤဘုရားအလိုတော်ဘုရားအလိုတော်အကြောင်းပြု၍အကြောင်းပြု၍ဘုရားမှုရှိသောဘုရားမှုရှိသောဘံငါတော်ဘံငါတော်အရှင်မြတ်တို့ဤအရှင်မြတ်တို့ဤသံဃာကုန်ကုန်သံဃာကုန်ကုန်အာယုံပြုလည်းရဲ့အာယုံပြုလည်းဘုံမြတ်လစွာသောဘုံမြတ်လစွာသောဓမ္မပူဇာဓမ္မပူဇာပြာပြာနှင့်အပြာပြာနှင့်ရန်ကုန်တိုင်းရန်ကုန်တိုင်းဒေတာကြီးဒေတာကြီးလေကုမြို့နယ်လေကုမြို့နယ်ဓမ္မရန်တီဓမ္မရန်တီဘုဂောရိတ်တာဘုဂောရိတ်တာကျောင်းတိုက်အတွင်းကျောင်းတိုက်အတွင်းတိဆောက်လျက်ရှိသောတိဆောက်လျက်ရှိသောဓမ္မစာရိဓမ္မစာရိယောဂီကျောင်းဆောင်ယောဂီကျောင်းဆောင်ရှင်မြောက်ရေတွေ့ရှင်မြောက်ရေတွေ့အခန်းနှစ်လျော်သောအခန်းနှစ်လျော်သောနဝကမ္မနဝကမ္မဝိတုတို့ကိုဝိတုတို့ကိုအဆက်သောဤဖြင့်အဆက်သောဤဖြင့်အတာဖြူပွေးအတာဖြူပွေးဉာဏ်ရှိပြေကဉာဏ်ရှိပြေကလူရန်ပါဤလူရန်ပါဤသုပြင်းတဝသုပြင်းတဝသောတိအတောသောတိအတောသီလကုသိုလ်သီလကုသိုလ်ဝါမြအတောဝါမြအတောဘာဝနာကုသိုလ်ဘာဝနာကုသိုလ်ပြုစုလုံကျွေးအတောပြုစုလုံကျွေးအတောဝေယဝစ္စဝေယဝစ္စမဟာကုသိုလ်မဟာကုသိုလ်ဤကုသိုလ်ဤကုသိုလ်အစုစရောဤအစုစရောဤဘုဘာကောဘုဘာကောလက်ရှိလက်မဲ့လက်ရှိလက်မဲ့ပါရင်ဤရင်ပါရင်ဆရာသခင်ဆရာသခင်ကျေးဇူးရှင်နဲ့ကျေးဇူးရှင်နဲ့မင်းနာကောင်မင်းနာကောင်ငါအပေါင်းနဲ့ငါအပေါင်းနဲ့ယခုကြွလာယခုကြွလာပရိသတ်အပေါင်းပရိသတ်အပေါင်းဘုရားကောင်းတို့ဘုရားကောင်းတို့အစတိုင်းရေအစတိုင်းရေဝေယဝစ္စဝေယဝစ္စဆောင်ရွက်ကြသောဆောင်ရွက်ကြသောပုဂ္ဂိုလ်များပါမကျန်ပုဂ္ဂိုလ်များပါမကျန်အထူးအပြင်အထူးအပြင်ဘလုံးမြည်ပြကြကုန်သောဘလုံးမြည်ပြကုန်သောအမိအဖအမိအဖအဖိုးအဖွာအဖိုးအဖွာဆွေမျိုးညာရကာဆွေမျိုးညာရကာအမှုပြုလည်းရန်အမှုပြုလည်းရန်31ပုံ31ပုံရှင်လီကုန်သောရှင်လီကုန်သောဝိနေယဝိနေယဒုက္ခိတာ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 တတဝါပေါင်းတို့အားတတဝါပေါင်းတို့အားအမြဘေးဝေပါကုန်၏အမြဘေးဝေပါကု